Sabio Biowegu, Fly of Chimney, Abbey Nasin, Tangaro Semia Alum, the video of this was a Kugrovali. Now, the Sabio Biowegu, Sawaja, Trinity Midazune, Pepperma, one Buam, Guni Sawaja, Dumia Alu, Jesu de Mare. Kisabio Biowegu, Lion Natonyare, such a Dumia Alum. Koi Jamajin say Chana Jene, Pizunia Bazil, Sudamida Bubade. Saurong Muye Sabi Hobio Weria, Emeda Sela Jimare, Pigati, Miabia, Pisoneti, Abaria, Natam Abizare, Jabugera, Javabi. Tameluno, Saurong Hobio Wegu, Tapatama Uzum Yapurava, Yanga Mioke Uabu. Yaula Kama, Mania. Kinoru Kawan Lare Katuya, the Lubida Guminanere, Kojabu Talu, and order de Samias of Bubido, Abi the Bidaku, Tuere Kama, Sabram Muye Sabi, Sabi Sejaku, Lizami Bare, allowed them said no say many Arunga, Kole Mupene, their Hodgins 80 Chipola Bare, now need a Moyo Masulu, Mahoya Masuluba, Kuti Moa Miyababu. Tenoru Piano, Yajin Yuabo, Kuro cannot sound have our own. Pero, Sabram you the Pejare Trinity Midazuye, Prahida, Kono Jibin Bina Icho, Elima Hoya me, Pede Luale, Konio Shia Zero, Tenoga, Pekan Chima, Emidan, Yapujin, Sabram, Laila, Keke Shibare, Teno, Jama Yiga. Magong Magu. The day I see a Modogasia, the Kakeri, Yaji, Shilu, Tenoga, Dagli, Chubido, Chani, Gebu, Josavari. No, the Duruga, oh no, Mayatare, Modoga, Ea Kone, Tatanga, 8 Lailu, Yabazime, Ho Bidane, Kujanori, Bidane, Yarinjele, Yangum Yambova, Turuga, I love Yosolare Kama, Tenovega, Lezam. So don't be a mulubari. Not to go Brahida Jones who roll away, to know Bubido, Hobio Jimbari. A below Rosing, to know Mengerunga, to know that Miba Mechama, Johnny Gaya Bubari. Brahida Jones or Gune, swim you to body. And a Jomulu, to know Majama Yemelu, like Balabido. No, do Lare, Konia Salungari, to know Ne, Niguri, Niengulu, Chide, Boguri Jibabe. He will Ayara, Sazaya, Alum Sendibari. He begged that he no some change, full of Yapiara, Emama, Madubabu. To know, Jing Mada horror, Leia horror. To know, let no so, to know that what come. Tilo, Niva Miapiara, begged that Jew, to know what, Sidundan a tiny arrow, to know Miababu. Along Yarum solution, Bolum never. Oh, no, God, Sayasa, Gongom Mialu, following Calegoma, TVG alone, Tapi, Noyabare, Piabare. Hello, to know that was a son and I, Yilaushibabi. To know less than Moyogio, Shego, Gilete Kajaro, I beg that the album Shirobabu. Guilegoma, TV alone, Meshibaro. To know less, the Ella Ujibi, all Luliale, Mashiro, no. Tenole, Mabioro Babu, Yansen Lagabare, Kono Komari, Ayaranga, Tumari Yari Yaji, Tenole, Lemagomen Yaga Bubare. Timara Kuchenji, a Bisan, Natami. Telong Yabia, Beta Guduyaro, Tenoga, Pado Adriaro, Tanikano, Yogi to the Maranangu, Teusa Yesiaria, Chedi, Pelu, Pagayavare. General Naya Pueblo. Edima, Negin the Pay, while they looked at Genoa Biobia. Marumi Manning, Sabi hope your way is she there. Adi Jong of Sim Bioro, Tiobiga, they maybe you namely. Sabi hope your Wesura, Pale, me. Oh, Saisa, Sabi Jong Biora, Bo, Sachi de Ludiga, Lana Tomyada, Bo, Yosa is a yoga made a Sakabian net simple no. Amiaji Vela. Amiaji ball, Quimium, Saint Hoy, don't lay down, Lajare,
ခမ်းမကြီးတွေမှာဟောရင်လေအပြည့်ပဲလို့တယောက်စာရေးဆရာတွေပြောတယ်ငါတို့စီမှာမရှိပါဘူးတဲ့မင်းပြောတာအံ့ဩဖို့ကောင်းတယ်ဒီလိုလုပ်ပါလားတဲ့ဒီနေ့ညမင်းတို့ကုမင်း University မှာငါတို့ညစာကျွေးဖို့စီစဉ်ထားတယ်တဲ့ငါတို့လူစုကြည့်မယ်တဲ့လူတွေစီးအောင်လို့ရရင်မင်းဟောပေးမလားတဲ့ကျွန်တော်လည်းခက်လွယ်လွယ်ပြန်ပြောလိုက်ပါတယ်ဟောပေးမယ်ညကြတော့ကျွန်တော်တို့သမင်းစားနေတော့တရုတ်စာရေးဆရာတွေရောက်လာတယ်အံ့ဩစရာကောင်းလိုက်တာတဲ့မြန်မာလူမျိုးစာရေးဆရာဟောမယ်ကြောင်းငါတို့စီးအောင်တာဟိုဘက်ကခမ်းမာထဲမှာလူတွေကိုအများကြီးရောက်နေပြီတဲ့အဲ့လောက်များတဲ့ပြိဿမတွေ့ဘူးတဲ့ငါတို့ဗီဒီယိုတွေပါတွေမှတ်တမ်းတင်မှုလုပ်ထားတယ်တဲ့မင်းစားပြီးဟောရမယ်နော်တဲ့ကျွန်တော်သမင်းကိုမြန်မြန်စားပါတယ်အဲ့ဒီတရုတ်တွေကိုဟောခြင်းလို့စားပြီးတော့ခေါ်သွားပါတယ်အဲ့ဒီခမ်းမာတွေကိုရောက်အံ့ဩစရာကောင်းလောက်များပြားတဲ့ပြိဿကိုတွေ့ရပါတယ်ကျွန်တော်ရေအတွက်ကြည့်တာအားလုံး14ယောက်ရှိပါတယ်အံ့ဩလို့ဗီဒီယိုနဲ့မှတ်တမ်းတင်သေးအဲ့ဒီ14ယောက်လည်းကျွန်တော်ချမ်းသာမပေးပါဘူးဟောပြခဲ့ပါတယ်ကျွန်တော်ကမြန်မာလူဟောပါတယ်ကျွန်တော်မှတရုတ်လူတစ်လုံးမှမတတ်တာပဲအောက်ကနားထောင်နေတဲ့တရုတ်14ယောက်ကလည်းမြန်မာစကားတစ်လုံးမှမသိပါဘူးကြောင်စီစီလေးတွေငေးလို့ပါပဲကျွန်တော်နည်းနည်းပြောပြီးကျွန်တော်ကဘေးကိုဖယ်ပေးရတယ်ဗျကျွန်တော်တို့မြန်မာစာရေးဆရာဖွဲ့မှာပါလာတဲ့စာရေးဆရာတယောက်ကအင်္ဂလိပ်လိုကောင်းကောင်းပြောတတ်တယ်သူကအင်္ဂလန်မှာကျောင်းနေဘူးတဲ့အခုနကျွန်တော်မြန်မာလိုဟောတာလေးကိုအဲ့မြန်မာစာရေးဆရာကအင်္ဂလိပ်လိုဘာသာပြန်ပြီးတော့ဟောပါတယ်အဲ့ဒီထိလေတရုတ်တွေဘာမှမသိပါဘူးအင်္ဂလိပ်စာသူတို့အားနေပါတယ်ပြီးတော့မှမြန်မာစာရေးဆရာကဘေးကိုဖယ်လိုက်အဲ့ဒီကူမင်း University ကအင်္ဂလိပ်စာပါမောက္ခမစ္စတာယန်တဲ့တရုတ်လူမျိုးသူကဒီနေရာကိုရောက်လာပြီးတော့မှတရုတ်လူဘာသာပြန်ပါတယ်3ဆင့်ပြန်ရပါတယ်မစ္စတာယန်ပြောမှတရုတ်တွေကခေါင်းနေပါလိမ့်ငိမ့်လို့ကျွန်တော်ရည်စရာတစ်ခွန်းလောက်ပြောရင်နောက်ထပ်9မိနစ်လောက်နေမှရည်တန်ကြားရပါတယ်3ဆင့်ပြန်တာစောင့်နေရတယ်ပြောရတာအားမရှိပါဘူးဒီမှာခုပြောခုရည်တော့အားရှိတာပေါ့ဟိုဒီလိုစာပြောပဲဒီမှာလာရတာစားစားရဆင်းပြေလို့ဟိုထားတော့လေဗျာပုပ္ပတောင်မောကခါရဲကျွန်တော်တို့ဟိုတယ်ကြီးမှာထားလို့ဟိုအေးလို့ကောင်းလိုက်တာတရားစီဥဒုလေးကလည်းကောင်းလိုက်တာဒီလိုကားကလည်းကောင်းကောင်းနဲ့ခေါ်ပြန်ဖို့အဆင်ပြေတဲ့ခါတွေရှိသလိုတခါပြန်ကြတော့လေကျွန်တော်တို့အဆင်မပြေတဲ့ခါတွေလည်းရှိပါတယ်တနည်းတော့ဟိုရွာကြီးတရားလာဖိတ်တယ်ဗျရွာနာမည်ကမုံနဲ့သူကချစ်လည်းမဟုတ်ပါဘူးဗျာဖြူထီအောင်တော့ကားကြီးနဲ့လာရမယ်အဲကွန်ဘတ်ကားနဲ့ပေါ့ဖြူကနေဟိုဘက်ကတော့4မိုင်လောက်ဆိုင်ကယ်စီးရမယ်တဲ့ဟိုရပါတယ်လို့ကျွန်တော်တို့ကလည်းအညာလွယ်ပါတယ်အဲ့ဒါနဲ့လိုက်သွားဖြူကိုရောက်ကားပေါ်ဆင်းတော့ဆိုင်ကယ်တွေလာဆောက်နေကြပါတယ်ကျွန်တော်ဆိုင်ကယ်တစ်စင်းမော်ခွားထိုင်မိတယ်ဆိုရင်ပဲဖြူမှရှိတယ်ကျွန်တော်မိတ်ဆွေကတွေ့သွားတယ်ဆရာဘယ်သွားမလို့လဲတဲ့မုံကိုသွားမလို့ပါလို့ဖြူကလူကသိတာပေါ့အဝေးကြီးပဲနော်တဲ့ကျွန်တော်ကလူလေလောက်ပြီးပြန်ပြောလိုက်ပါတယ်မဝေးပါဘူးလို့4မိုင်နဲ့ပါလို့ကျွန်တော်4မိုင်လို့သူကပြောထားတာကိုဖြူကလူကခေါင်းရမ်းပြတယ်မကဘူးနော်တဲ့10မိုင်ကျော်လိမ့်မယ်တဲ့တကယ်ခေါ်သွားတဲ့အခါ14မိုင်ရှိပါတယ်10မိုင်ဖြုတ်ပြီးညာခေါ်သွားတာကျွန်တော်ဆိုင်ကယ်စီးတဲ့ကောင်ကလေးကလည်းသေးသေးပူပူလေးပါပဲကျွန်တော်ခေါင်းကသူ့ခေါင်းပေါ်ကျော်လို့ပါပဲကောင်းပါတဲ့ရှေ့ကမြင်ခွင့်ရှင်းတာပေါ့အဲ့ဒီကောင်လေးကိုကျွန်တော်မေးကြည့်တယ်မင်းနာမည်ကဘယ်သူတုံးဆိုတော့လာလူတဲ့သူ့နာမည်လေးကလည်းတစ်မျိုးပါပဲကျွန်တော်အဲ့ဒီလာလူကိုငယ်ချဦးလို့သဘောထားပြီးဒီကောင်ခါကိုတင်းမြောင်ဖက်ပါတယ်မဖက်ရင်ကျွန်တော်ပြုတ်ကြမှာပါပဲအဲ့ဒါနဲ့စီးသွားရတာပေါ့ချဦးဟိုကျွန်တော်ညီကလေးချဦးညိုပါပါတယ်ဟိုကျွန်တော်ညီလေးဆိုလို့သူ့အမနဲ့ကျွန်တော်နဲ့ဘာမှမဆိုင်ပါဘူးနောက်တစ်ယောက်ကရုပ်ရှင်မင်းသားသူ့မောင်ပါတယ်ကွယ်လွန်ရှာပါပြီကျွန်တော်တို့ညအတွင်းချင်းပြန်ရတဲ့အကြောင်းတစ်ချက်ကအဲ့ဒါလည်းပါလို့ပါပဲနောက်ဖန်သူ့ဇာပန10နာရီသင်္ကြန်တာကိုမှီရင်သင်္ကြန်မှီလိုက်ပို့ခြင်းလို့ပါပဲအဲ့တော့သူ့မောင်ကလည်း
သူဆိုင်ကယ်စီးတဲ့ကောင်ကလေးကပိန်ပိန်ပါပါဗျငကွင်းကလေးနဲ့ဒီကောင်ကလည်းသူ့မော်ဒယ်လေးတင်းမြောင်ဖက်လို့ဟိုချေဦးညိုကတော့ကံမကောင်းဘူးဗျသူဆိုင်ကယ်စီးတဲ့ကောင်ကမဲမဲတုတ်တုတ်ကြီးဒီကောင်ဖက်လို့မရဘူးပခုံးကလေးကင်လိုက်သွားတယ်ပြုတ်ကြเสียစီဒီကောင်ကြမှာပါပဲသွားလိုက်ကြတော့ဗျာ10မိုင်လောက်စီးပြီးတော့စစ်တောင်းမြစ်ကြီးကိုရောက်ပါတယ်အဲ့ဒီမြစ်တိုင်းကျွန်တော်တို့သွားနေရတာအကြာကြီးဗျဘယ်ဘက်မှာမြစ်ရှိတယ်ကျွန်တော်မြစ်ဘက်ကိုငုံကြည့်လိုက်တော့ဂျောက်ကဘာကအနှစ်ကြီးပဲဗျကြာရင်တော့သေလောက်ပါတယ်အဲ့ဒီမြစ်ကလည်းဗျာပြိုလိုက်တာကဘာအပက်အရွက်ကြီးပါပဲဟိုဘာနဲ့တူလို့ဆိုရင်ပေါင်မုံကိုကြွက်ကြိုက်ထားတာနဲ့တူပါတယ်အဲ့ဒါကြည့်ပြီးကျွန်တော်ကကြောက်တယ်ဗျကြောက်တော့လာလူကိုပြောတယ်လာလူလို့မြစ်ကြီးကလည်းပြိုလိုက်တာနော်လို့လာလူကပြန်ပြောတယ်ဗျဟုတ်တယ်ဆရာကြီးတဲ့တအားပြိုတာပဲတဲ့ငါတို့ခုလိုသွားနေတော့မပြိုနိုင်ဘူးမို့လားလို့ကြောက်လို့မေးတာပါလာလူကပြန်ပြောတယ်အချိန်မရွေးပြိုနိုင်ပါတယ်ဒီကောင်ကလည်းမလိမ္မာဘူးဗျကြောက်လို့မေးတာအမှန်တိုင်းရှိတယ်အဲ့ဒီမှာဗျာကျွန်တော်အမှတ်တရကလေးပြောပြရစီမုံကိုဟောပြီးပြန်လာတဲ့ခါကျတော့အဲ့ဒီမြစ်စိတ်ကြတော့ဟိုဇက်ကူးရတယ်ဗျဇက်ကမလာသေးလို့ကျွန်တော်တို့စောင့်နေရတယ်စောင့်နေတော့သူ့မောင်ရဲ့ချူညိုရဲ့ကျွန်တော်ရဲ့ဟိုမြက်ခင်းကလေးမြက်ခင်းကလည်းပိတ်ပိတ်သေးသေးမဟုတ်ပါဘူးပါပါရပါပဲဟိုမြေကြီးပေါ်နီးပါပဲအဲ့ဒီမှာကျွန်တော်တို့ထိုင်စောင့်နေရတယ်အဲ့လိုစောင့်နေတော့မိမတွေ6လောက်ဒီသက်ကဲပြစ်ဖို့ပေါ့နော်ကြံရွက်စီးကြီးတွေလေးကြီးရွက်လာကြတယ်အဲ့ဒီနားမှာဖုံးကနေသူတို့လည်းကျွန်တော်တို့လူဇက်စီးမလို့ဇက်ဆောက်မှုဖြုတ်ချလိုက်တယ်ဖြုတ်ချလိုက်ပြီးတော့သူတို့ကလည်းကျွန်တော်တို့နဲ့ခန်းလမ်းမှာထိုင်လို့အဲ့လိုထိုင်ရင်းနဲ့တယောက်ကသူ့မောင်ကိုမြင်သွားတယ်ဗျမြင်သွားတော့ဟဲသူ့မောင်ကြီးတော်တယ်အဲ့လိုပြောပြီးတော့ကျွန်တော်ကိုလှမ်းမေးတယ်ဟုတ်လားတဲ့ကျွန်တော်လည်းပြန်ပြောလိုက်ပါတယ်ဟုတ်ပါတယ်လို့အဲ့ဒါသူ့မောင်ကြီးပါပဲလို့ဒီဘက်မှာငါမောင်ကြီးတွေလည်းရှိပါသေးတယ်လို့အဲ့ဒီမှာထိုင်းနေနဲ့မိမတယောက်ကဆာလိုက်တာဟဲ့တဲ့ပြောတယ်ဗျဒါနဲ့ကျွန်တော်နဲ့ချေဦးညိုနဲ့တယောက်မျက်စာပြပြပြီးတော့900စီထုတ်လိုက်တော့ငွေ1000အဲ့ဒီဘေးနားမှာဆိုင်ကလေးသေးသေးရှိတယ်ဗျဟိုငါးမုံကြော်ကလေးတွေဒီစကုမုံပေါ်စားလေးတွေမရွေးတုပ်ကလေးတွေဇီးတုပ်ကလေးတွေရှိတယ်ဗျအဲ့ဒါကိုကျွန်တော်သွားဝယ်လိုက်ပါတယ်ဆိုင်ကလည်း900ဘိုးနဲ့တွေဆိုင်ပြုတ်သွားပါတယ်အဲ့ဒါလေးကျွန်တော်တို့သူတို့ကိုကျွေးလိုက်ပါတယ်ကျွေးလိုက်တဲ့ခါကျတော့အဲ့ဒီမိန်းမတွေကဗျာကျွေးတော့ကျွန်တော်နဲ့ချုပ်ဦးညိုကကြည့်တော့သူ့မောင်ကျွန်တော်တို့လုံးဝမကြည့်ပါဘူးဒါနဲ့ကျွန်တော်ကပြောတယ်သူ့မောင်လို့ငါတို့ကမုံကျွေးရတာကြည့်တော့မေးမယ်လို့အဲ့တော့တချင်းဆိုတာနားထောင်ညသလားလို့အဲ့ဒီမျိုးသမီးတွေကိုမေးတယ်ဗျထောင်ညတာပေါ့တော့တဲ့ဟဲ့အောင်ဆိုပြလိုက်လို့အဲ့ဒီမှာသူလေတော့ကပြန်ပញ្ញနေကြေဘူးဆိုလို့ဟိုကျွန်တော်ကသိမဆိုပြတတ်ဘူးဗျချီဦးမျိုးစင်ကောင်းဆိုရက်တယ်အဲ့ဒါလေးကိုသူဆိုပြတော့ကျွန်တော်စိတ်ထဲမှာဩလို့ပြည်သူဘဝဖြော်ပြေးရေးဆိုတာဒါအစ်စ်ပဲမြက်ခင်းလေးကျဲကျဲပေါ်မှာထိုင်ပြီးတော့တက်ကဲဘောတွေရွက်လာတဲ့မျိုးသမီး6ယောက်ကိုသူတီးဆိုပြပါတယ်ဒါလေးအမှတ်တရနဲ့ကျွန်တော်သူ့ကိုသတိရလို့ဖော်ပြခြင်းဖြစ်ပါတယ်အဲ့လိုချစ်ခင်စရာကောင်းတဲ့သူ့မောင်ပါပဲအဲ့တော့ကျွန်တော်တို့မဟောပြောပွဲတွေသွားတာတွေ့ရကြုံရမျိုးပါပဲကျွန်တော်ပြောမယ့်ကြောင်းရကဘဝမှာစားမှဘဝစားရဆရာစားဖို့ဘယ်လိုရေးသလဲဘဝတည်းရတဲ့တွေ့ကြုံလေးတွေကိုခြေပြုပြီးတော့မိမိရေးတတ်တဲ့စာရေးခြင်းတက်ပညာအနုပညာနဲ့ရေးရတယ်အဲ့လိုရေးတဲ့အခါမှာဖတ်တဲ့လူက message ပေါ့အတိတစ်ခုခုပေးချင်ပါတယ်ဒါရှေ့ကမောင်စိန်ဝင်းလဲသိစိတ်ရှင်းသွားပါပြီအုံနောက်ကိုပြောတဲ့စာနှလုံးသားကိုပြောတဲ့စာချီဦးညိုလဲပြောသွားပါတယ်အဲ့တော့ကျွန်တော်ကဗျာလွန်ခဲ့တဲ့9နှစ်လောက်ကရွှေဘိုကိုသွားဟောတော့အဲ့ဒီမှာညနေပိုင်းအားနေတယ်ဗျအားနေတော့ကျွန်တော်တို့ကလှတော်ရွာလိုက်ဖို့ပါလားလို့ကျွန်တော်ကပြောတယ်ရွှေဘိုကလူတွေကမေးတယ်ဆရာကြီးကဘာလို့ချင်လို့လဲတဲ့အဲ့လှတော်သားတွေနဲ့စကားပြောကြည့်ချင်လို့လှတော်သားတွေကစကားပြောရင်အလင်္ကာတွေနဲ့ပြောတယ်ဗျ
ဥပမာလင်္ကာနှိုင်းရှင်ပြတယ်အတိတ်တရားဝုဒ္ဓိလင်္ကာအကြီးကျယ်ကြီးတွေပြောတယ်ဝင်ကဝုဒ္ဓိလင်္ကာတိုက်ရိုက်မပြောဘူးတကွက်ကျော်သွယ်ကာဝိုက်ခါပြောတယ်ဒါတွေကိုကျွန်တော်ကတက္ကသိုလ်မှာမြန်မာစာနဲ့ပွဲရတော့သင်ခဲ့ရတယ်သိတယ်ဒီလှရောသားတွေကဘယ်သွားသင်ပြီးတက်နေကြတာတော့ဟုတ်ရောဟုတ်လို့လားတန်တရားရှိတယ်ဓမ္မကတိကတွေကလည်းထဲဟောကြစာအုပ်တွေကလည်းရေးကြဟိုလှရောသွားပြီးလှရောသားတွေနဲ့အရှင်လက်လက်နားထောင်ကြည့်ခြင်းနဲ့လိုက်ဖို့ပါတယ်ပင်ကားကလေးနဲ့လှရောရောက်တော့လမ်းစုံမှာကားကလေးကိုရက်လိုက်ဟိုးရှိကလူတယောက်သက်40ကျော်ပါပဲစူပါကတ်ဆိုင်ကယ်ကလေးစီးပြီးတော့လာနေတယ်ရွှေဘိုသားကသိတယ်လှမ်းခေါ်တယ်အေးကိုကျော်မြင့်လာအောင်နဲ့ဆိုင်ကယ်ကလေးရောက်လာပါလေကျွန်တော်ထိုင်းနေတဲ့ကားပရိမောက်ဘေးမှာရက်တော့ရွှေဘိုသားကပြောတယ်ဒီမှာကွရန်ကုန်ကလာတဲ့စာရေးဆရာကြီးတွေတဲ့မင်းတို့လှရောသားနဲ့စကားပြောကြည့်ခြင်းလို့တဲ့အဲ့လိုလဲပြောလိုက်ရောကိုကျော်မြင့်ဆိုတဲ့လှရောသားကျွန်တော်ကိုကြည့်ပြီးပြောပါတယ်ရပါတယ်တဲ့ဆရာကြီးတို့ကျွန်တော်တို့နဲ့တွေ့ရင်တော့သွားဆရာဝန်နဲ့တွေ့တယ်လို့ပါပဲတဲ့လှရောသားအဲ့လိုစတာဗျတဲ့မပြောဘူးကျွန်တော်ကမသိဘူးဗျဘာဖြစ်လို့တော့လို့မေးရတယ်လှရောသားချင်းဆိုအဲ့လိုမင်းရှုံးပြီရှုံးရင်ရှုံးလေမတတ်နိုင်ကိုမှမသိတာပဲသူကရှင်းပြတယ်ဗျဆရာကြီးစဉ်းစားကြည့်လေသွားဆရာဝန်နဲ့တွေ့ရင်ပါစက်ဖြဲမပြရဘူးလားဟိုပြတာပေါ့ဒါမှသွားမြင်ကုလို့ရမှာပေါ့အဲ့လိုပဲလေတဲ့ကျွန်တော်တို့နဲ့စကားပြောရင်ကျွန်တော်တို့ကရည်စရာတွေပြောတော့ဆရာကြီးကရည်အောင်မှာရည်ရင်ပါစက်ကိုဖြဲပြရမှာသွားဆရာဝန်နဲ့တွေ့တယ်လို့ပါပဲတဲ့လှရောသားတစ်ခွက်မကောက်3ခွက်လောက်ကြော်ချတယ်ကျွန်တော်သဘောကျတယ်ဗျဒီလိုလှရောသားစစ်တယ်လို့လာဗျာလို့ဆိုပြီးတော့သူ့ကိုမိတ်ဆက်ပေးတယ်ဟိုမော်တော်ကားရှိကမ်းမှာထိုင်းနေတာစာရေးဆရာကြီးဤကြကွေးပဲလို့အဲ့လိုလဲပြောလိုက်ရောလှရောသားချက်ချင်းထွက်လာတယ်ဗျဟာဆရာကြီးနာမည်လည်းကောင်းလာကြီးလားတဲ့မနဲ့လင်းလို့လက်ဖေးဆိုင်သွားရင်မုံဘိုးမကုံတော့ဘူးကိုယ်နာမည်နဲ့ကိုတို့မြည်လိုက်ုံပဲတဲ့အဲ့ဒါလှရောသားပဲနိုင်ငံကျော်ဟာသစာရေးဆရာဤကြကွေးလှုပ်တောင်မလှုပ်လိုက်နိုင်ဘူးခံလဲရကိုယ်ရဲ့သားလို့ခံလဲရတော့သဘောကျတယ်ကဲလက်ဖေးဆိုင်မှာလက်ဖေးတောက်ရင်စကားပြောရအောင်များလို့လှရောသား6ယောက်နဲ့ကျွန်တော်တို့စာရေးဆရာ3ယောက်နဲ့စကားပြောကြတယ်တကယ်တော့သူတို့ပြောတာပါကျွန်တော်တို့နားပဲထောင်နေရပါလေသူတို့ပြောတဲ့စကားတွေကိုနားထောင်ကြည့်ပါအောက်ပြေအောက်ရွာသွားတော့မြစ်စိတ်ကမ်းအဲ့ဒါမြစ်စိတ်ကမ်းပဲกว่าလို့ပြောတာနဲ့ငုံကြည့်လိုက်တာဆရာကြီးရေလှေသမန်ကလေးတွေတန်းစီစိုက်ထားလိုက်တာအလှအိမ်မှာဖက်နှက်တွေချွတ်ထားတာကြားနေတာပဲဥပမာအလင်္ကာလွယ်လွယ်ကလေးပြနှိုင်းရှင်ပြတယ်အလှမှာကျွေးတဲ့ငချောက်ငံလိုက်ပုံညာတဲ့မူးမြစ်ကမ်းပြီးမေးတင်နေရတယ်တဲ့ဟိုဘာဖြစ်လို့တော့ဆိုတော့ငချောက်ကငံလွန်းလို့ရေတအားငတ်တော့ရေအိုးစဉ်ခဏခဏမသွားနိုင်တော့ဘူးတဲ့မူးမြစ်ကမ်းပြီးမေးတင်ပြီးအော်တိုမက်တစ်တောက်နေရတယ်အဲ့ဒါတိတ်တရားဝုဒ္ဓိလည်းဖြစ်တယ်ဝင်ကဝုဒ္ဓိလည်းဖြစ်တယ်သူတို့အဲ့လိုလေးတွေပြောတတ်တယ်ဗျစစ်ကြောင်းကြီး9ကြောင်းတဲ့မြို့ဘောကအခုကျွန်တော်တပည့်ပါပဲကိုစောမြင့်သိန်းတို့လူမာယာကဥက္ကဋ္ဌပေါ့နော်မြို့နယ်အုပ်ချုပ်ရေးမှူးတို့မြို့နယ်လုံခြုံရေးမှူးတို့ပညာရေးမှူးကျန်းမာရေးမှူးစိုက်ပျိုးရေးပေါ့အဲ့ဒီလူတွေရာရှိကြီးတွေပေါ့ခမရတဲ့ကျွန်တော်တို့ရွာကိုဆင်းလာကြတယ်ခမရတဲ့နေကင်းတနာကြီးလောက်ရောက်လာကြတော့အတော်စားလာပုံကြပါတယ်ကျွန်တော်တို့ကပြောင်းမှုပြုတ်တွေချကျွေးတယ်စားလိုက်ကြတာတဲ့ဘာချပြိုင်မှုတ်တာကြနေတာပဲဥပမာလင်္ကာဗျနှိုင်းရှင်ပြတယ်မျက်စိတွေကိုပုံပေါ်လာပါတယ်ဘယ်လိုမြင်စားနေကြသလဲလားသူတို့အဲ့ဒီလိုပြောရတယ်ဗျသာရောသားကတဲ့စဘာတိုင်သွားပြီးတော့စဘာရောက်နေတဲ့တိုင်မှုကငွေရပြေစာမှာလက်မှတ်ထိုးပေးလိုက်သူများအတုထိုးလို့မရအောင်ရှုပ်ဆက်ခတ်ချလိုက်တင်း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 လာရောသားလှမ်းကြည့်ပြီးတော့လုံမနေပါနဲ့ဆရာကြီးရဲ့တပြက်စီမှင်ဆွတ်ရိုက်လိုက်ပြီးတာပဲကြီးတဲ့ရှုပ်တာတော့မရှိတော့ပါဘူးကျွန်တော်သဘောကျတယ်ဗျဩခင်ဗျားတို့ကလည်းပြောတတ်လိုက်တာနော်လို့
ယောက်ျားတွေပဲပြောတတ်တာလားလို့မိန်းမတွေရောမပြောတတ်ဘူးလားလို့ဟာပြောတတ်တာပေါ့ဆရာကြီးရဲ့ကျွန်တော်မိန်းမနဲ့ရံဖြစ်တော့ကြိတ်မောင်ပြောလိုက်တာတဲ့မင်းငါဘာကောင်မှတ်တယ်လဲငါတို့ယောက်ျားဆိုတော့လေကားသုံးသစ်စင်လူပြိုဖြစ်တယ်ကွာလို့ပြောလိုက်တာတဲ့ကျွန်တော်မိန်းမချက်ချင်းပြန်ပြောတယ်ရှင်ကမှလေကားသုံးသစ်စင်နေအောင်မဲကျမတစ်ထစ်မှဆင်းစရာမလိုဘူးအိမ်ပရိမောက်ကိုဖွင့်ပြီးလက်ရခေါ်လိုက်ရင်အပြိုဖြစ်တယ်တဲ့မျိုးသမီးတွေမှတ်ထားဖို့ကောင်းပါလေသူကဆက်ပြောတယ်ဗျအဲ့လိုကျွန်တော်မိမပြောတဲ့နေရာစပြီးတော့ဆရာကြီးတဲ့နောက်ဆိုကျွန်တော်တို့လင်မယားနည်းနည်းလောက်စကားများရင်အိမ်နာအကောင်တွေဘယ်မှမသွားတော့ပါဘူးတဲ့အဲ့ဒီပရင်းမောက်ကိုစောင့်ကြည့်နေကြမှာပေါ့ဟောလို့ခင်ဗျားတို့နဲ့ပြောရတာလဲရည်နေရတာပဲနော်လို့ဟုတ်တယ်ဆရာကြီးရဲ့ကျွန်တော်တို့ကကိုချင်းချင်းလည်းအဲ့လိုပြောပြီးတော့ရည်နေကြတာပဲခင်ဗျားရည်နေတော့ကြမ်းပါတယ်ဆေးရုံဆေးကန်းမသွားရဘူးတဲ့ကျွန်တော်တို့စီတကြောင်မို့လို့ဆရာဝန်တွေပါတွေရောက်လာရင်မပျော်ဘူးခင်ဗျာဘယ်ပျော်မလဲကျွန်တော်တို့ကကိုချင်းချင်းပြောရည်နေတော့သူ့စီဘယ်သူမှမသွားကြဘူးတဲ့ဆရာဝန်တယောက်တော့ရောက်လာတယ်ခင်ဗျာသူရောက်ပြီး3ရက်လောက်နေတော့လူနာတယောက်ဆေးသွားထိုးတယ်တဲ့ဘယ်လိုဖြစ်လဲမသိပါဘူးဆရာကြီးရဲ့သေသွားတယ်ခင်ဗျာဟိုတယောက်တလေမတော်တဆဖြစ်တတ်တာပဲကျွန်တော်တို့ကပြဿနာမရှိပါဘူးတဲ့နောက်9ရက်လောက်နေတော့နောက်တယောက်ဆေးသွားထိုးပြန်တယ်ခင်ဗျာသေတာပဲဗျာဟို2ယောက်လောက်ကလည်းဆင်မတော်ရင်စက်တိုက်ဖြစ်ကောင်းဖြစ်နေတာပဲကျွန်တော်တို့ကပြဿနာမလုပ်ပါဘူးတဲ့ဒါပေမဲ့လို့ဆေးထိုးရမှာတော့နည်းနည်းကြောက်သွားတယ်ခင်ဗျာတလားလောက်ရှိတော့နောက်တယောက်သွားထိုးပြန်တယ်ဆရာရဲ့သေတာပါပဲတဲ့ဩဒါကြတော့လည်းနည်းနည်းများသွားပြီဒါနဲ့ကျွန်တော်တို့ကအထက်ကိုတိုင်စာပို့လိုက်ရတယ်တဲ့ဘယ်လိုတိုင်လို့ဆိုတော့ဒီဆရာဝန်ကိုမြန်ပြောင်းရင်လည်းပြောင်းပေးပါတဲ့ပြောင်းမပေးနိုင်ရင်လည်းသင်္ချိုင်းကုန်းကိုချဲ့ပေးပါတဲ့အဲ့ဒါလှရောသားတိုင်နဲ့နီးပါပဲကျွန်တော်မေးကြည့်တယ်အဲ့ဒီဆရာဝန်ပြောင်းသွားသလားဆိုပြောင်းသွားတော့ဆရာကြီးဟာသင်္ချိုင်းကုန်းချဲ့ရတာခက်တယ်ခင်ဗျာအများကြီးပါပဲဗျာသူတို့နဲ့ပြောရင်ကျွန်တော်ဘေးပတ်ဝန်းကျင်ကြည့်လိုက်တော့သစ်ပင်လေးတွေကစိမ့်လို့ဆူလို့လက်ကွက်ထက်မှလည်းရေလေးတွေကဖွေးလို့အိုးကျွန်တော်ကလှတော့ဆိုတော့အညာဒေသဥပင်း6တွေ့မှတ်နေတာလို့အခုမြင်ရတော့ရေပေါ်ပုံရတယ်နော်လို့အဲ့လိုပြောတော့လှတော့သားသဘောကျတာပေါ့သူ့ရွာချီးမွမ်းတာကိုဟိုဆရာကြီးကလည်းရေပေါ်ချက်ကတော့စက်တအုပ်မှ2ခါရဲ့ရေထွက်တယ်ဆရာရဲ့ထွက်လာတဲ့ရေလည်းဘာကောင်းတယ်လဲမမင်းနဲ့စပါကလင်မဲတဲ့ချိုးနေတယ်တဲ့သူ့ရွာသူတော့ကြွားတယ်ကျွန်တော်တို့နဲ့တော့နီးပါရဲ့တဲ့ဝက်လက်မြို့9မိုင်မဲဝေးတယ်မတူဘူးခမရသူ့ကြတော့ရေသိပ်ရှားတယ်တဲ့အဝီစီတွင်းဆိုတဲ့အတိုင်းပဲတဲ့ဟိုးအောက်ဒေဝရနယ်ရိပ်ပုံတူရတယ်ထွက်လာတဲ့ရေကလည်းဘာငံတယ်လဲမမင်းနဲ့ဆရာကြီးတဲ့အတို့မြုပ်တာရှာထားပြီးတော့အဲ့တော့ဗျာပြောရင်ကျွန်တော်လင်းသွားနိုင်တယ်အဲ့တော့နောက်တော့ရွှေဘွားလူတွေကပြောပါတယ်ဆရာပြန်ညာအောင်ဆိုတော့လာတော်သားတယောက်ကနေအောင်နဲ့အဲ့ဒီရွှေဘွားသားတွေအကြောင်းနဲ့ဆရာကြီးကိုပြောအောင်မယ်တဲ့ဟိုလူတွန့်သွားတယ်ဗျကျွန်တော်အားပေးပါတယ်ပြောပါလို့အဲ့ရွှေဘွားသားတွေကတဲ့ရွှေဘွားနေစကိုင်းကိုသွားဘောလုံးကန်တဲ့ကမော်တော်ကားကြီးနဲ့လှတော်ကိုဖြတ်သွားတယ်ခင်ဗျာညကြလို့ရှိရင်9နာရီ10နာရီလှတော့ကိုဖြတ်ပြီးပြန်ရတယ်တဲ့သူတို့များနိုင်တဲ့နေ့တိုက်ပြီဆိုရင်တော့ဆရာကြီးတဲ့ပွက်ကိုညံလို့တရွာလုံးဘယ်သူမှအိတ်လို့မရဘူးတဲ့မေးစရာမလိုပါဘူးကျွန်တော်တို့ကသိပါပြီတဲ့ရွှေဘိုသားတွေဘောလုံးနိုင်လာပြီကွသူတို့ရှုံးတဲ့ညကြရင်တော့ဆရာကြီးဘယ်ချိန်ပြန်သွားမှန်းကိုမသိလျက်ဘူးတဲ့တိတ်လို့ငြိမ့်နေတာပဲတဲ့ကျွန်တော်ထင်နေတဲ့လှတော့မရောက်ခင်တမိုင်လောက်ကလေးကမော်တော်ကားကြီးကိုထမ်းသွားကြတာထင်တယ်ရွှေဘိုသားမျက်နှာပြတ်သွားတယ်ဗျအဲ့ဒါကိုလာတော်သားတယောက်ကသတိထားမိတယ်သူများသာပြောရတာပါဆရာကြီးဟာကျွန်တော်တို့လှတော်အကောင်တွေကလည်းမကောင်းပါဘူးတဲ့ရေအိမ်တွေတိုင်းငါးပက်လုံးလို့သေးတောင်ပေါက်မထားရပါဘူးတဲ့ရွှေဘိုသားလည်းကျေနပ်သွားပါတယ်အဲ့တော့ကျွန်တော်တို့လည်းပြန်လာခဲ့ရဒါကလေးကိုကျွန်တော်ကသဘောကျလို့စာကလေးတစ်ပုဒ်ရေးပါတယ်လှတော်သားနဲ့စကားအလင်ကပြီးခဲ့တဲ့7လလောက်ကပဲကျွန်တော်ဟိုထက်
เป็นเลยผู้กูตัวหัวลาโรกูชัดตัวอะไรเบียไอ้เราเลี้ยกูตรียาระเนี่ยก้าขณะยาสมาองกว่าเลยลาโรตาเดียวเนี่ยสกัดคุ้งยาอย่าเปียวจีบอุ้มเมลก้าวว่าเส้นตัวเราโหจีเดียวมอเตอร์การลันเบย์มาเยอะเลยลันปีนี่เลยลันจิกสัจจีกูจีนี่เลยจนตัวตัวมีเลยกูเลยบาจีนี่ละรุ่งเลยไอ้ที่ลันจิกสัจจีกูจีนี่ละบาบียาเลยลันจิกสัจกับบามีนสันลุรุ่งสันเนี่ยบียาไอ้ที่ลันจิกสัจกับกียาบอกกับนอกกูเล่นลูมียาบูเลยเชี่ยกูโตโลยาเลยเปียวจ่าเลยเราไม่รู้จักเนาะไอ้ที่ลันจิกสัจกับกียาบอกกูเชี่ยวหน้าบีโร่สบายสิมาตัดเชนลูเลยสบายสิอ่ะนอกจีเล่นนี่เลยเชี่ยกูมาตัวบูแต่ตัวโม่บียาไอ้ลูกติกัดเส้นสารเดลาโรซาบียาท่านเนี่ยจนว่าตัวจ่าเนี่ยอุเลตบลาวชีบิโร่ลูมีเลยไอ้เราตัวก็นั่งลงกันนั่งต้าวเนี่ยทิ้งตัวบุญยาบารีคนนึกสักคนบาบียาอาลูเลยไม่ยาบาบูเลยไอ้ที่ฮาลีเรื่องบัวเรื่องก็ยาดาลีกุจโนก็สากลิตบุกยังยีลาโรดานิสกาเลงกาถ้าเด็กดูเรื่องเนี่ยวิคันซาระบ้าอันนี้ส่งเราเพียงมาสิเยอะบาสิจะมาช่วยเล่นบาสิลูกสิรนันเนี่ยบาบีนอกจากว่าตุ้มยายีเรื่องสายเรื่องนี้จโนกูบัวเรื่องยูจีระเบียสุดท้ายเปียวเรื่องสายเสียจีอีจากกุยบาบีจโนเนี่ยยี่กูลูกชิคกี้พายดูเลยเวลาชาบาบีตรงเลลาเราชีบาบีไอ้ที่สายเสียจีอีจากกุยเย่เด็กสาเต็มมาแล้วเพ่ใส่มันแล้วเพ่มาโรตัวเบลูมารุ่งสิโชว์ใส่อีเบียคุยเล่ตะขวดตัวเลยเพ่เบลูต่อมันเราไม่ดีโชว์ใส่เบียอีเบียเนี่ยมันต้องเบียคุยเล่จ่าตัวลุนจุ่มย่อท่าระเบ้แต่เราตัวช่วยอะไรเบียหาได้เนี่ยมันก็ช่วยละพอพี่เราลงสุดยังว่าลูเรียแล้วเพ่มาลุสิโชว์รามันปาบุเบียจ่าใส่เนี่ยป้อจ่าเลยจ่าเลยพอพี่สุขาการช่วยโตได้ไอ้ที่กองนี้มาเทศนู่นสิงาเทศกงเทศสมัยช่วยสิ่งอีบีคุยเล่ตัวยามีถ้าเล่ตัวจ้าลูกจนว่าเล่โตได้สุดมัดทาริเบียจนว่ารู้ยังมาแล้วพี่ดองมาขอบาบุแล้วพี่ชูลูกคอยชูราเลี้ยวใจลูกจนว่านี่แหละเองอ่ะมิงลารุคีเป็นล้ำมาเดินเบียจนว่าเองไปมาแล้วพี่ใจนี่มีอะไรก็ตั้งสีลูกแต่นี่เองไปแล้วพี่ใจกูจนว่าตัวพี่แล้วพี่ดองสมัยรู้กองเลี้ยเซนิตาลีพาพมองลีเนี่ยจนว่ากูดูดีไปไปรู้ชัวร์มันเลยสายเสียจีเลยดูนอกดอกมีเลยเบียแต่เนี่ยจนว่าเลยดูเปลี่ยนนอกเส้นสีบอกกันเนี่ยอีจากุยมาตลุมาไล่ให้กองลูกโชว์สิ่งอีเบียคุยเล่ตะขวดกว่าลูกไอ้ที่กองเลี้ยจนว่ากูจีบยุ่งเนี่ยเบียยาบาเลยเชื่อเสียกูแล่มาไล่แล้วเพื่อที่ว่าเฮ้โชว์สิ่งอีเบียคุยเล่เจ้าพระองค์กิส่งเนี่ยเจ้าพระองค์ทันยศเด็กก็ส่งเอาไหมทีละพี่ไปรู้ลูกตัวมันต้องมันดีแต่ไม่จนเราทีกันเลี้ยกูตัวพ่อจ่าฮะทีกองง่ายเรียบร้อยเลยจนเราอีจากุยเปียวเลยลุนล่าเอาไม่นี่ละจนเรามาเพี้ยเสียไม่ชิวทีกันเลี้ยมาเพี้ยเสียสิเลยทากันเลี้ยกูจนเรามัดทาเลยเปียมัดทาပြီးတော့နောက်9ရက်လောက်နေတော့ဒီပင်ဆိုင်သွားတော့12နှစ်လောက်ရှိတယ်ဇွဲတို့လေးကမေးဘယ်လိုဖြောရမလဲဆရာကြီးတဲ့ဒီကောင်တော့ဖြည့်လို့မရဘူးခုနဟိုကလေးပြောတာပါထက်မှလိုက်ဖျောင်းလို့ချိုစိတ်ဤပြခွေလဲကြောက်ကြောင်ဂိတ်ဆုံးกว่าလို့အဲ့ဒီကောင်ကလည်းကျွန်တော်ကိုကြည့်ပြီးတော့ပြုံးနေဗျရပါတယ်တဲ့ဖြောဆရာကိုလှမ်းပါတယ်လက်ဖေးတစ်ခွက်ဟေးချိုစိတ်ဤပြခွေလဲကြောက်ကြောင်ဂိတ်ဆုံးတိုင်ဖက်ပလက်လန်းဟာဒီကောင်နေသိတော်တာပဲသူတို့မှဖြည့်စရာဆင်းသင်းရှိတယ်ဗျဒီကလေးကိုကျွန်တော်ပူလေးစားတယ်ဗျဟိုဒါလေးလည်းကျွန်တော်မှတ်ထားတယ်မှတ်ထားပြီးနောက်တစ်ခါနောက်တစ်ဆိုင်ရောက်ပြန်တယ်သူတို့ရွယ်ကလေးပဲကျွန်တော်ကိုမေးပြန်တယ်ဘယ်လိုဖြေရမလဲဆရာကြီးတဲ့ဒီကောင်တော့ဖြည့်စရာမရှိတော့တော့ပါဘူးခုနဟာဒီကျွန်တော်ကုန်တန်းစီပြောလိုက်တယ်အဲအောင်လို့ချိုစိတ်ဤပြခွေလဲကြောက်ကြောင်ကိတ်ဆုံတိုင်ဖက်ပက်လက်လန်กว่าလို့အဲ့ဒီခြားတိတ်ကလည်းကျွန်တော်ကြည့်ပြီးပြုံးနေဗျဒီကောင်နေပြုံးရင်ကျွန်တော်ကြောက်နေရတယ်သူကဖြောစရာကိုလှမ်းမှလိုက်လက်ဖေးတစ်ခွက်ဟေးချိုစိတ်ဤပြခွေလဲကြောက်ကြောင်ကိတ်ဆုံတိုင်ဖက်ပက်လက်လန်မြောင်းကြတဲ့ခေါင်းဆိုင်
အဲ့ဒီကလေးတွေဗျာသိလောက်တတ်တာပဲအဲ့ဒီစကလုံးนี่ကျွန်တော်တခုမှပို့ပြောတာမရှိပါပို့ပြောရအောင်အဲ့ဒီစကလုံးမျိုးတွေကျွန်တော်လုပ်ကိုမလုပ်တတ်ဘူးအဲ့ဒါလက်ဖေးဆိုင်ကကလေးတွေမှလုပ်တတ်တာသဘောကျတယ်ဗျာဒါမှကျွန်တော်ဟိုထပ်မမှားရဲတော့ပါဘူးထပ်မှန်ရင်သေချင်းစိုးနဲ့သေတွေပါလေဒီကောင်တွေလှုပ်ချင်လှုပ်မှာအဲ့ဒါလေးကိုလည်းသဘောကျလွန်းလို့ဘဝထဲကရတာကလေးကျွန်တော်ပြန်ပြီးတော့စာတပုတ်ရေးပါတယ်ခေါင်းစဉ်ကကိုယ့်တဲ့ตาသောကလေးများကလေးကိုသွားချင်းမသိနေပြကလေးတွေမှာကိုယ့်တဲ့ตาဓာတ်တွေအများကြီးရှိတယ်အဲ့ဒါကိုမသိတဲ့လူတယောက်ကကောင်လေးတယောက်ရဲ့အိတ်ထံထဲမှာယာရန်တရွက်ကိုမြင်လို့ခြောင်ရမလားလို့သွားနှက်တယ်ဟဲ့ကောင်လေးတဲ့မင်းနဲ့ငါနဲ့အမေးဖြေလို့အောင်တဲ့ငါမေးတာကိုမင်းကမဖြေနိုင်ငါ့ကို100ပဲပြီးတော့မင်းမေးတာကိုငါကမဖြေနိုင်200ပြီးမယ်ကောင်လေးကပြန်ပြောတယ်မလုပ်ချင်ပါဘူးဦးလေးရတဲ့ဦးလေးကလူကြီးကျွန်တော်ရှုံးမှာပေါ့တဲ့မရှုံးပါဘူးကွမင်းရှုံးရင်100ပဲပေးရငါရှုံးရင်200တောင်ပေးရမလုပ်ပါကွအတင်းအာရမမရမနေခိုင်းတော့ကလေးကစိတ်ညစ်သွားတယ်ကဲအဲ့ဒါဆိုလည်းကျွန်တော်ရင်မေးမယ်ဦးလေးရတဲ့အေးမေးပါကွတလိษံတကောင်ရှိတယ်ဦးလေးအဲ့ဒီတလိษံမှာခြေတော့က3ချောင်းပါတယ်ဘုလူနည်းနည်းခေါင်းစားသွားပြီ2ချောင်းလည်းမဟုတ်4ချောင်းလည်းမဟုတ်ဂျိုကလည်း3ချောင်းပါတယ်ဟိုဆိုးနေပြီဘိုးကလည်း3ခုအမီးကလည်း3ချောင်းအဲ့ဒါဘာကောင်လဲပြောဦးလေးဟိုလူစဉ်းစားတယ်စဉ်းစားလို့ကိုမရတော်တော်လေးကြာတော့ကောင်လေးကပြော့လေဦးလေးမသိဘူးကွာတဲ့ရော့200ယူတော့ဆောင်းကြီးအောင်ကြီးနဲ့ပေးတယ်ကောင်လေးကဦးလေးမေးလိုက်မေးတော့ဟိုလူကခုနအကောင်ကိုသိကျင်တယ်ဘာကောင်မှမသိဒီပြင်ကောင်မမေးတော့ပါဘူးကွာတဲ့ခုနမင်းပြောတဲ့ကောင်ကိုပဲပြန်မေးမယ်အဲ့ဒါဘာကောင်လဲပြောကောင်လေးကတွေးထောင်နေတရားရင်ထုတ်ပေးလိုက်တရော့ကျွန်တော်လည်းမသိပါဘူးကလေးသွားနှက်တဲ့ကောင်တရားရှုံးသွားနောက်ထပ်ဘဝထဲဟာလေးတစ်ခုပြောပါမယ်ဒီမှာကျောင်းသူကျောင်းသားတွေလည်းအများကြီးပါပါတယ်စာသင်သားတွေလည်းအများကြီးပါပါတယ်မြို့ကစာချစ်သူတွေအားလုံးနဲ့လည်းသက်ဆိုင်ပါတယ်နေကင်းကပဲကလေးတွေကျွန်တော်တို့လာနှုတ်ဆက်ပြီးတော့သူတို့ကိုသုံးတရားပေါ့ကျောင်းသူကျောင်းသားနဲ့ဆိုင်တဲ့စကားတစ်ခုလောက်ပြောပါတဲ့ကျွန်တော်ကညက်ကြလာနာထောင်ကြပါလို့ညက်ကြတော့ပြောမယ်လို့လာကြမယ်ထင်ပါတယ်အဲ့တော့ကျွန်တော်အောင်စိတ်နဲ့ထူးချွန်စွာအောင်မြင်တဲ့အကြောင်းနီလန်းပြောပြမှာပါစိတ်ကူးရင်ပြောမှာမဟုတ်ပါဘူးတကယ်လက်တွေ့ဖြစ်ရတဲ့ကွပြောပြမှာပါလူတွေမှာဘဝမှာထူးထူးချွန်ချွန်အောင်မြင်တဲ့လူတွေမှာဘာရှိတော့ဆိုရင်အောင်စိတ်ရှိတယ်ဗျဖြစ်ရမယ်အောင်မြင်ရမယ်ဆိုတဲ့ယုံကြည်ချက်နဲ့ရည်မှန်းချက်ရှိတယ်ဖြစ်မှာမဟုတ်ပါဘူးငါဖြစ်ဘလို့လှုပ်လှုပ်ဘယ်တော့မှကောင်းမှာမဟုတ်ပါဘူးအဲ့လူဘယ်တော့မှလည်းဖြစ်မှာမဟုတ်ပါဘူးဟာလို့ပြက်မှာပါပဲသေကြပါလေပြက်မှာပါပဲငါဖဲသွားရိုက်လဲတခါမှမနိုင်ဘူးပါဘူးထက်ရိုက်လဲရှုံးမှာပါပဲသွားရိုက်ရှုံးမှာသေကြပါလေစိတ်ဓာတ်ကရှုံးစိတ်နှိမ့်စိတ်ညံ့စိတ်ရှိလို့ပါတိမ်ငယ်စိတ်ရှိရင်လူဟာဘဝမှာနှိမ့်ကျသွားတတ်ပါတယ်ကျွန်တော်ကိုယ်တွေ့ဘဝဖြစ်စဉ်ပါကျွန်တော်ငယ်ငယ်တုန်းကတိမ်ငယ်စိတ်ကြီးကြီးရှိပါတယ်သိပ်ပြီးတိမ်ငယ်တာပဲကျွန်တော်မသိငယ်စရာအကြောင်းကလည်းရှိပါတယ်ကျွန်တော်ရွာကလေးကဟိုထက်ညာစစ်ငိုင်ဆိုတဲ့မြို့ကလေးနဲ့6မိုင်လောက်ဝေးပါတယ်လယ်သမားရွာကလေးပါပဲအင်ဂျီ100လောက်ရှိပါတယ်တရားလုံးလယ်သမားတွေကြီးပါပဲကျွန်တော်ဖေလည်းလယ်သမားပါပဲကိုယ်ပိုင်လယ်ကလေးရှိတော့သမင်းနဲ့မအောင်စားရပါတယ်သို့တော့ကျွန်တော်9နှစ်သားအရွယ်မှာအဖေကွယ်လွန်သွားပါတယ်အဖေကွယ်လွန်တော့အမေက23နှစ်မှာမှုဆိုးမှဖြစ်မလောက်တမကင်တတ်နဲ့လေယာစီဝါကလေးပြတ်သွားပါတယ်အဲ့ဒါနဲ့အဖေကြီးနဲ့အမေကြီးကကျွန်တော်ကိုခေါ်ယူပြီးတော့မွေးစားလိုက်ပါတယ်အဖေကြီးကတော့အဲ့ဒီရွာကလေးမှာမဆိုးပါဘူးသူ့တယောက်ပဲလေသမားမဟုတ်ပါဘူးသူကဘာတော့ဆိုရင်မူလာရန်ကျောင်းအုပ်ပါပဲသို့တော်မူလာရန်ကျောင်းအုပ်ဆိုလို့သူ့မှာလက်ထောက်ကတော့တယောက်မှမရှိပါဘူးသူ့ဘာသာတယောက်ခဲအုပ်နေရတဲ့ကျောင်းမှာပဲအဖေကြီးကျောင်းကလေးကလည်းသေးသေးချင်းချင်းမှာပဲဗျာခုနမှာကလေး20လောက်သင်မုံကြီးတစ်ချက်နဲ့တငယ်တန်းလေးဒီနာမှာ18ယောက်လောက်တငယ်တန်းကြီး
ဟိုနာမှာက16ယောက်လောက်ပထမရန်ဒီနာမှာ14ယောက်လောက်ဒုတိယရန်ဒီဘက်တတိယရန်ကျတော့လူ10ယောက်လောက်ပဲရှိပါတော့တယ်စရုထရန်ကျတော့3-4ယောက်ပဲရှိပါတော့တယ်တငယ်ရန်လေးမှာပဲလူများတယ်တန်းကြီးသွားလေလေလူနေသွားလေလေဘာဖြစ်တာတော့ဆိုတော့ကျွန်တော်တို့ရွာလေသမားတွေကဒုတိယရန်လောက်အောင်လို့သေစာရှင်စာဖတ်တတ်ရင်တော်ရောပေါ်ကြောင်းထုတ်သွားကြတယ်ကျွဲကြောင်းခိုင်းနွားကြောင်းခိုင်းပါတယ်အဲ့ဒီကြောင်းကလေးမှာကျွန်တော်ကနေရတယ်တရန်းနဲ့ဘာမှကာချထားတာမရှိပါဘူးကာလို့လည်းပဲဖြစ်မလို့ဆရာကတယောက်သေးပဲခလဲကောင်ကထိုင်ကြည့်ရင်တန်းအားလုံးမြင်နေရတယ်သို့တော့ထိုင်ကြည့်နေရင်တော့ငြိမ်နေအဖေကြီးကပထမရန်ကိုသွားပြီးတော့စာပြနေစရုထရန်အကောင်ကြီးကြောက်တင်မုံနဲ့ခုတ်ကုန်ရပြီရံပွဲချပြီအဖေကြီးကပြေးပြီးတော့ဖြင်းရဆူရပြောရလုံနေတော့ဒုတိယရန်အကောင်ကြီးနှပန်းချကုန်မြန်ပြီအဖေကြီးမှာစာသင်ရတာကနည်းနည်းရံပွဲဖြင်းရတာကများပဲဒီเจ้าကလေးမှာကျွန်တော်သိကြိုက်တာတစ်ခုရှိတယ်ဗျအဲ့ဒါဘာလို့ဆိုတော့စာမေးပွဲလုံးဝမရှိပါဘူးရပါတယ်ပြောပါမယ်ပထမအဆန်းဒုတိယအဆန်းမရှိသလိုအတန်းတင်စာမေးပွဲကြီးလည်းမရှိပါဘူး။နွေရာသီမှာသူများเจ้าနေပိတ်ရင်ကျွန်တော်တို့เจ้าလဲခက်တီတီနဲ့ပိတ်ချလိုက်တာပါပဲ။စာမေးပွဲတွေပြီးသွားတဲ့သဘောပါပဲ။เจ้าပြန်ဖွင့်တဲ့ခါကျတော့ဖေကြီးကဟိုပရိမောင်နာကကောင်းနေဒီစပွဲနာကိုရွှေ့လိုက်တဒန်းတက်သွားတာပါပဲ။ဒီစပွဲနာကကောင်းနေခေါင်းရင်းပေါက်ကိုသွားလိုက်4တန်းရောက်သွားတာပါပဲ။တယောက်မှလည်းမကြပါဘူးဘယ်ကြမလဲဖြေမှမဖြေရတာပဲအဲ့လိုနည်းနဲ့ကျွန်တော်က4တန်းရောက်သွားတယ်ဗျကျွန်တော်4တန်းရောက်တဲ့နေ့ကျတော့ဖေကြီးကစာမေးပွဲဖြေရမယ်ဟိုတစ်သက်လုံးမဖြေဘူးတဲ့စာမေးပွဲဘယ်လိုဖြေရမှန်းလည်းမသိပါဘူးပို့ဆိုးတာကအဲ့ဒီနေ့က4တန်းစာမေးပွဲကဘုတ်စေတဲ့စင့်ငိုင်မျိုးကြောင်းသွားဖြေရမယ်ပို့ဆိုးနေပါပြီအဲ့ဒီနေ့မှာကျွန်တော်တို့ကျောင်းမှာ4တန်းကျောင်းသားကလည်းများစားပါပဲကျွန်တော်တယောက်တည်းရှိပါတယ်ဖြေဆိုတော့လည်းဖေကြီးကြောက်တာနဲ့သွားဖြေရတာပေါ့ဖြေလိုက်တော့လည်းကျွန်တော်အောင်သွားပါတယ်အဲ့ဒီနှစ်ကကျွန်တော်တို့ကျောင်းရဲ့4တန်းအောင်ချက်ကတော့ရာနှုံးပြေးပါပဲတယောက်တည်းဖြေတာတယောက်တည်းအောင်တော့ရာနှုံးပြေးပေါ့ကျွန်တော်ကြရင်လည်းရာနှုံးပြေးကြမှာပါပဲစစ်ငိုင်မျိုးပေါ်ကျောင်းက54ယောက်တွင်းနေဗျ50အောင်နဲ့4ယောက်ကြတယ်ကျွန်တော်တို့เจ้าကိုအောင်ချက်မမှီပါဘူးအဲ့တော့ဖေကြီးကသဘောကျတာပေါ့မင်းမျိုးเจ้าဆက်တယ်ရမယ်ကျွန်တော်ရင်ကျွန်တော်တို့ရွာကမျိုးเจ้าသွားတက်တာတယောက်မှမရှိပါဘူးဖယ်ရှိမလဲ6မိုင်ဝေးတော့သွားပြန်12မိုင်စက်ဘိန်းကလေးဝယ်ပေးရမယ်လက်သမားတွေကစက်ဘိန်းဝယ်မပေးနိုင်ပါဘူးအဲ့ဒီခေတ်တုန်းကပြောတာပါခုလိုဆိုင်ကယ်ဒီမနေဆောင်နေရပါတယ်အဲ့တော့ဖေကြီးကတော့ကျောင်းဆရာဆိုတော့သူ့မိကိုစတတ်စေခြင်းနဲ့တဲ့ဘိန်းကလေးတစ်စင်းဝယ်ပေးမယ်သို့တော့ကျွန်တော်ကံမကောင်းမှုဗျကျွန်တော်4တန်းအောင်တဲ့နှစ်မှာဖေကြီးကအငိမ့်စားယူရတယ်လာကမရတော့ပါဘူးသူ့မှာရှိစုမဲ့စုငွေကလေးနဲ့ဘိန်းတစ်စင်းရအောင်လိုက်ရှာပါတယ်ငွေအားကနဲလို့ရလာတဲ့ဘိန်းကလေးကအတော်အိုးပါတယ်ဘလောက်အိုးတော့ဆိုအဲ့ဒီအသက်ရွယ်ကနေခုလောက်ကြီးတဲ့အထိအဲ့ဒီဘိန်းလောက်အိုးတာတခါမှမတွေ့ဘူးတော့ပါဘူးအဲ့ဒီဘိန်းအိုလေးကိုဝယ်ပေးတဲ့အဖေကြီးရဲ့ကျေးဇူးကိုရိုးသေးသေးရှိခိုးကြတော့ပါတယ်ကျွန်တော်ဘိန်းကလေးတစ်စင်းလုံးမှာအယောင်လက်တဲ့နေရာတနေရာမှမရှိပါဘူးလက်ကင်မဲလေးပဲမဲမှာပေါ့တန်ကြီးတွေတက်နေတာပဲကိုယ်မဲတယ်စပုတ်တန်တစ်ချောင်းမကြံအကုန်မဲပါလေသို့တော့ကိုရွာမှာတော့ကိုဘိန်းနဲ့ဟုတ်လို့တရွာလုံးမှာဒီတစ်စင်းရှိတာဟုတ်ကျွန်တော်ဘိန်းစီလို့ရှင်ရွာတဲ့ကလေးတွေကုန်လာကြည့်ကြတယ်ဟိုဘိန်းလေးနှစ်ဘိန်းကိုလက်ကင်ကလေးနဲ့မလဲအောင်ထိနိုင်လေတဲ့အံ့ဩလို့ကျွန်တော်လည်းလက်တစ်ဖက်တောင်းလွှတ်ပြလိုက်သေးကြွားလို့ကိုရွာမှာကိုဘိန်းနဲ့ဟုတ်ပေမဲ့လို့မြို့ချောင်းလေးကြရောဗျာသူတို့က4တန်းအောင်တဲ့ကလေးတွေကိုသူတို့မိဘတွေကရလေးဘိန်းဟန်ပါဘိန်းအသစ်တွေဝယ်ပေးကြတာအဲ့ခေတ်တုန်းက4တန်းအောင်ရင်ကျေးလက်စိုက်ပျိုးရေးမန်နေဂျာရတယ်9တန်းအောင်ရင်ကျောင်းဆရာရပြီစည်ရေးရပြီအဲ့4တန်းအောင်တဲ့ကောင်ကလည်းရှားတော့ဝယ်ပေးတာပေါ့ဝယ်ပေးတော့ကျွန်တော်ကတောเจ้าကနေပြီးတော့မြို့เจ้าအောင်သွားရောက်သွားတဲ့ခါကျတော့ဒီ
ngã ra mà tông dọc tập không thành ra để việc mình là lấy ra ông ngã là lấy ra ông ngã ra đủ bé được không như xem mi bà đấy thôi rồi tiền cha xe màဝင်လာတော့ကျွန်တော်ဒုက္ခရောက်တာပါပဲတင်ချာဆရာမကပု္ပ္ပာ3ခုပေးတယ်ပေးထားတဲ့ပု္ပ္ပာများကို3ချက်တွက်နည်းနဲ့တွက်ပါ3ချက်မသိဘူးအဖေကြီးเจ้าမှာ3ချက်တွက်နည်းမရှိပါဘူးအပေါင်းနှုတ်မြောက်စားပဲရှိပါတယ်တော်ကြောင်းမယ်အဲ့တော့ကလေးဆိုတော့ကိုယ့်ဘာသာကိုညံမိသမျှတွေးကြည့်တာပေါ့3ချက်တွက်နည်းဆိုတာတခြားမဟုတ်ငါမတွက်တတ်ရင်တော့3ချက်ရိုက်ခံရမယ်နီးပဲကြောက်တာနဲ့ဘယ်ဘက်ကကောင်ကိုကြည့်ရတယ်သူကမြို့เจ้าကအောင်နဲ့တွက်တတ်တယ်ကုန်းလို့တွက်နေပြီကျွန်တော်ကကလေးမှလည်းကလေးသိခါရှိသေးတော့ဟိုမသိမသာကြည့်ရတယ်မသိမသာကြည့်တော့လည်းမမြင်ရဘူးဗျနောက်တော့မထူပါဘူးဘေးနာကပ်ပြီးငုံကြည့်လိုက်တယ်အဲ့လိုလဲငုံကြည့်လိုက်ကြောအဲ့ဒီမြို့เจ้าကကောင်ကကြောကုန်းကြီးနဲ့ပိတ်ပြီးတော့꿰ပလိုက်တယ်မကြိုက်ဘူးဟောမကြိုက်မကြည့်ဘူးပေါ့ကွာကလေးမှလည်းမာနရှိသေးသို့တော့3ချက်ရိုက်မှကြောက်တော့ညာဘက်ကကောင်ကြည့်ရပြန်တယ်ညာဘက်ကကောင်ကလည်းဗျာကျွန်တော်ကြည်မှန်းသိတာနဲ့ဗလာစာရွက်ကိုထောင်ပြီးကာလိုက်ဟိုဘက်မှာတွက်မမြင်ရတော့ပါဘူးစာချစ်သူများကိုပြောချင်ပါတယ်အဲ့ဒီနေ့ဟာကျွန်တော်ဘဝကိုတစ်စစ်ချိုးပြောင်းသွားတဲ့နေ့ပဲပြောလို့ရပါတယ်ကျွန်တော်သူတို့နဲ့ဘိန်းချင်းလည်းမရှင်းနိုင်ပါဘူးအဝတ်စားခြင်းလည်းမရှင်းနိုင်ပါဘူးဟိုကျွန်တော်လမ်းတစ်လျှောက်လုံးတတိုင်းတိုင်းလဲတော့အင်ကြီးတွေကဘေးသူတို့အင်ကြီးလေးတွေကကျောင်းနဲ့အိမ်နဲ့နီးတော့အင်ကြီးမီးဘူးချဖြူဖွေးလွှတ်လို့ပိတ်ဆခြင်းလည်းမတူပါဘူးသူတို့ပိတ်ဆတွေကပိုကောင်းပါလေကျောင်းဆိုင်ရင်တူရင်လည်းသူတို့လုံကြီးတွေကပိုစိတ်ပါလေဘိန်းချင်းလည်းမတူမုံဘိုးဆိုလဲကျွန်တော်ဖားကတနေ့မှတမူးပေးနိုင်တာအဲ့ဒီတော့ကမူးခစ်မခစ်ပြတမတ်ဆိုရင်ခောက်ဆွဲတော့မုံဒီတော့လက်တော့ဆုံးအကုန်စားလို့ရတယ်ဗျတမူးမကတ်နိုင်ဘူးဘာစားရတော့ဂျုံစီကိုထက်ညက်နဲ့ပြစ်နေအောင်ကျိုးပုံဒီဇံမုံလေးဖြူထားတမူးကိုစားရင်ဘိုက်ကိုကားသွားတာပါပဲတနေ့လုံးမစားတော့ပါဘူးကျွန်တော်နေ့တိုင်းဂျုံယူတစ်ခွက်မှန်မှန်တီးရပါတယ်အခုတက်ကြီးလို့ကျမ်းမာရေးနဲ့အာဟာရအကြောင်းတွေဖတ်တော့ဟိုကျွန်တော်ကျမ်းဖန်ကန်ကောင်းနေတယ်ဗျအဲ့ဒီဂျုံစီနဲ့ထက်ညက်ကိုကြိုထားတာဟာတဲ့ကလေးရွယ်လူငယ်တယောက်အတွက်ခွန်အားဗလာကြီးဖြစ်စေတယ်ကျွန်တော်ရ6ပေရှိပါတယ်အဲ့ဒီဂျုံယိုတွေကျေးဇူးပါပဲဟိုလက်တော့စုံနေပါတယ်စားတဲ့ကောင်လေးဝန်လျှောနိုင်ပါတယ်ကိုမစားနိုင်တော့လည်းအဲ့လိုပြောရတာပါပဲအဲ့တော့ဗျာအကုန်လုံးရှုံးစားမှာပါရှုံးတဲ့ခါကျတော့ကျွန်တော်စိတ်အားပြတ်သွားပါတယ်ဘလောက်စိတ်အားပြတ်တော့ငါဒီမြို့ပေါ်မှာကျောင်းသားများကိုဘာတစ်ခုမှမမိပါလားသူတို့ဒီငါတဲ့အစစရာရာသာလွန်ကြကုန်၏ငါတော့မှမွေးလို့မြို့မှာမွေးတဲ့သူတို့လိုညံလည်းမကောင်းဘယ်တော့မှသူတို့နဲ့ရှင်နိုင်မှပြိုင်နိုင်မှမဟုတ်ပါဘူးလို့အဲ့လိုတွေးပြီးတော့စိတ်အားငယ်တဲ့အတွက်ကျွန်တော်စာမကြိုးစားတော့ပါဘူးကြိုးစားရင်လည်းမိမယ်မထင်လို့တိမ်ငယ်စိတ်ကကျွန်တော်ကိုနှိမ့်ကြအောင်နှိမ့်ချပလိုက်ပြီကျွန်တော်စာမကြိုးစားတဲ့အတွက်အတန်းထဲမှာလဘစာမေးဖို့ကျွန်တော်เจ้าကလာစဉ်စစ်တယ်ဗျကျွန်တော်တခါမှမအောင်ဘူးပါဘူးလာတိုင်းကြပါလေ6ဘာသာဖြေရတယ်အမြဲတမ်း4ဘာသာကြပါလေသင်္ချာဒိုင်ခံကြပါလေဘယ်ပေါ်ခြင်းတော်ခြင်းပါပဲငါမသင်္ချာအုံနောက်လည်းမရှိဘူးကျွန်တော်အဲ့ဒီလိုတွေးမိပါလေလူ60ရှိတဲ့တန်းထဲမှာ position အဆင့်ကိုစီလိုက်တဲ့ခါကျတော့ကျွန်တော်အဆင့်က42နောက်မှာရှိပါတယ်ကျွန်တော်အောက်မှာကျောင်းပြေးနဲ့ကျောင်းပြက်ပဲကြံမှာတော့တယ်အတန်းထဲမှာပထမဒုတိယတတိယကျွန်တော်တခါမှမရဘူးပါဘူးမှတ်မိပါတယ်ဟိုကောင်မလေး2ယောက်နဲ့ကောင်လေး1ယောက်နဲ့အဲ့ဒီသူတို့3ယောက်ပဲလဲလဲနဲ့လူယူနေကြပါလေယူပေါ်ဒါသူတို့ကိစ္စပဲကိုနဲ့ဘာဆိုင်တာမှတ်လို့ကျွန်တော်သူတို့ကမနာလို့စိတ်လည်းမရှိပါဘူးလူကျင်စိတ်လည်းမရှိပါဘူးကိုယ့်ဘာသာကို42နောက်မှာအေးဆေးဆေးနေနေတာပါပဲခက်ညံ့ညံ့ကောင်းမှာပဲလို့ဒီကြောင့်ပြောပါတယ်ညံ့ပါလေကျွန်တော်အဲ့ဒီမှာတခုကံကောင်းတာကမြန်မာစာလေးတစ်ဘာသာတော့ကျွန်တော်မဆိုးဘူးဗျလားစဉ်2ဘာသာအောင်တဲ့ထဲမှာမြန်မာစာဒိုင်ခံပါပါတယ်တနေ့မြန်မာစာဆရာမကတန်းနဲ့ဝင်လာပြီးတော့သင်မုန်းကြီးပေါ်မှာကြပြာကလေး2ကြောင်းရေးပေးတယ်ကျိုး2ကောင်ထနှောင်းမင်းညီနောင်ကလွမ်းအောင်ကူချွဲတော်ပြူတ
င်မြက်ကမြေစာထူလာတယ်ဖိုးတောင်သူတယ်ပေးထားတဲ့ကြပြာကိုသင့်လျော်ရာခေါင်းစဉ်တက်ပြီးတမျက်နာကစာစီကုန်းမှာဟိုကျွန်တော်သိတယ်လှုပ်တတ်တယ်ရေးမလို့ပြင်နေတော့ဟိုချောကုန်းကြီးနဲ့꿰တဲ့ကောင်ဒုက္ခရောက်နေပါပြီကျွန်တော်လှမ်းမေးတယ်ဟဲ့ဟိုဂျိုးကဘယ်လိုကောင်လဲတဲ့ဟာမြို့ဘွားကောင်ဂျိုးမသိဘူးကျွန်တော်သိတာပေါ့ကျွန်တော်တို့ရောမှဂျိုးနှစ်ကောင်ပဲကမလဲအုပ်လိုက်ရှိတာပဲဟာဟဲ့မင်းဂျိုးဆိုတာခိုးလောက်ရှိတယ်လေလက်ဘေးမှာပျောက်ကလေးတွေနဲ့တကူကူမြည်တာဂျိုးဘောကွညာဘက်ကဗလာစာပဲထောင်တဲ့ကောင်လဲပြဿနာတက်နေပြန်ပြီကျွန်တော်လှမ်းမေးတယ်ဟဲ့ထနှောင်းမင်းကညီနောင်နေပါလေရှိလို့လားတဲ့ဟိုးရှိတာပေါ့တို့တော့လူတွေကမင်းသစ်ပင်တွေကိုဆွေမျိုးဆက်ထားတာဗျညောင်မင်းမောင်နှမတွေထမ်းညီအကိုတဲ့ထနှောင်းမင်းညီနောင်နဲ့ရှိတယ်ကွရှေ့ခုံအကောင်ကလည်းလှဲ့မင်းနေပြန်ပြီဟဲ့ကောင်ဘရောပြူဆိုတာဘယ်လိုပင်လဲတဲ့အမြင့်ကြီးလားတဲ့ဟိုးဘယ်မြင့်မလဲမြဲဘရောပြူတို့ဘရောညိုးတို့နွားတွေကြိုက်တယ်ကွဟာအဲ့ဒီနေ့ကဒေါသဖြစ်ရတာတော့စတိုင်ကြပါတယ်ဒီကောင်တွေကိုဆရာကြီးလုတ်ခွင့်ဒီတခါပဲရပါတယ်ဖိုးတောင်သူတဲ့သိတာပေါ့ကို့ဖေတဲ့သွားနေကြတဲ့ခေါင်းစဉ်တောင်ရပြီဖိုးတောင်သူတဲ့လို့တက်လိုက်ပါတယ်ကို့ရွာကကို့လဲတော့ကို့သစ်ပင်နေကို့မြက်တွေကို့ငှက်တွေရေးလို့ကောင်းလိုက်တာ15မိနစ်နဲ့တမျက်နှာပြီးတစ်ချိန်သာရှိရောသူတို့တယောက်မှမပြီးပါဘူးကျွန်တော်ကပြီးတာနဲ့ဆရာမကိုသွားပြတယ်ဆရာမကဖတ်ကြည့်တယ်ဖတ်ကြည့်ပြီးတော့ဟဲ့အားလုံးနားထောင်ကြစမ်းကျွန်တော်စာရီစာကုန်းကလေးကိုတဒန်းလုံးကြားအောင်ဖတ်ပြတယ်ဖတ်ပြပြီးတော့စာအုပ်ကလေးကိုပိတ်ကျွန်တော်ကိုပြန်ပေးရင်းနဲ့ပြောလိုက်ပါတယ်မင်းကြည့်ရင်စာရေးဆရာဖြစ်မယ်တဲ့ငါနဲ့မြမစာဆရာမပြောတဲ့စကားကျွန်တော်နှလုံးသားထဲမှာစွဲဝင်စူးနစ်သွားပါလေစာရေးဆရာဘာကောင်မှန်းလည်းမသိပါဘူးဟိုသိမသိဆရာမကကောင်းလို့ပြောတာနေမှာငါးရန်ကျောင်းသားကလေးကကျွန်တော်စာရေးဆရာဖြစ်ချင်ခဲ့ပါလေဟိုလဘစာမေးပွဲသာမောင်းနာပြတန်းတင်စာမေးပွဲတွေကြရင်ကျွန်တော်လိမ့်ပိန်အောင်သွားပါလေသင်္ချာကတက်နေနှစ်ရှိတာကိုနှစ်က9ရန်ကြာမှတူစတင်တော့ကျွန်တော်လိုက်နိုင်ပါလေတက်နေနှစ်အမှတ်200ပေးတာနှစ်ခုပေါင်း80ရရင်အောင်နေဆိုတော့ကျွန်တော်ပါသွားပါလေကိုရန်10ရန်ရောက်တော့ကျွန်တော်စာရီအများကြီးဖတ်နေပါပြီပြင်ပကျောင်းစာပြင်ပစာရီလည်းအများကြီးဖတ်နေပါပြီဒီမှာကျောင်းသူကျောင်းသားတို့သမီးတို့ကိုပြောချင်ပါလေကျောင်းသားအရွယ်မှာကျောင်းနေအရွယ်မှာမင်းတို့နံပါတ်1ကျောင်းစာတော်ရမယ်အဲ့ဒီကနေပြီးတော့နွေရာသီကျောင်းပိတ်တဲ့ခါတို့တရင်ကျွတ်ကျောင်းပိတ်တဲ့ခါတို့အားလိုက်ရင်ကျွန်တော်တို့ပြင်ပစာရီကိုဖတ်ပါစာများဖတ်ရင်အသိဉာဏ်ပညာဘုဒ္ဓတများပါတယ်သို့တော့ကျောင်းစာကတော့အဓိကဖြစ်ရမယ်အဲ့ဒီမှာတစ်ဆက်တည်းဗျာဟိုချစ်ခင်စွာနဲ့ပြောချင်ပါလေဟို10ရမ်းမောင်သေးကျွန်တော်ကကျောင်းစာကိုသာအဓိကထားမင်းကြီးစားတွေဘာတွေလည်းမထားနဲ့မင်း10ရမ်းတောင်မောင်သေးပဲနဲ့ကြီးစားထားရင်တော့ဘယ်တော့မှဒီလူငွေလူတောင်ပြောင်းမှမဟုတ်ဘူးဟိုကျွန်တော်သားသမီးရှိတယ်ဗျာသားတယောက်သမီးတယောက်ရှိတယ်အဲ့ဒီတိုင်းမှာကျွန်တော်သူတို့ကိုဆုံးမဩဝါဒပေးပါတယ်သူတို့လည်းမထားပါဘူးကျောင်းစာကိုအဓိကလုပ်နေတော့အဲ့ဒီကိစ္စတွေလည်းစိတ်ဝင်စားပါဘူးအဲ့ဒီကိစ္စကိုစိတ်ဝင်စားပြီဆိုရင်တော့မင်းကျောင်းစာညံ့သွားတော့မှာပါပဲနောက်တော့တက်ကတော်ရောက်ရင်ထားလို့ရတာပါပဲဟိုသူ့ချိန်တန်းအရွယ်မရောက်သေးခင်မလုပ်ပါနဲ့ကျွန်တော်အဲ့လိုပြောတော့တချို့ဆရာကြီးကလည်း10ရမ်းပြောနေဆို9တန်းတော့ရေးစား2ယောက်လောက်ပြောင်းသွားပြီအားမကြပါနဲ့အဲ့ဒါမှားပါတယ်အဲ့ဒီရွယ်မှာအိမ်တောင်ပြုတ်လည်းမရတဲ့အတွက်အဲ့ဒီသမီးစားတွဲရလေမမြဲပါဘူးအဲ့လိုနည်းနဲ့နာမည်ပြတ်တာပဲအဖတ်တည်တင်ကြီးစားများတော့စိတ်သဘောထားတွေပါယိုယွင်းပြက်ပြားသွားနိုင်ပါလေအချိန်မတန်သေးခင်မှာဘယ်လို့မှမလုပ်သင့်ပါဘူးကျွန်တော်သားသမီးတွေဒုတိယနှစ်လောက်ရောက်တာတော့မှကြီးစားမထားတတ်သေးတော့ကျွန်တော်အားပေးရတယ်ထားတော့အဲ့လိုတော့အားပေးရပါတယ်သားတို့သမီးတို့10ရမ်းမှာစာကိုပဲအဓိကထားပြီးတော့ကြိုးစားစေချင်ပါလေအဲ့တော့ကျွန်တော်ကကျောင်းစာပြင်ပစာတွေတအားဖတ်တယ်ဗျာဖတ်တဲ့ခါကျတော့10ရမ်းမှာကျွန်တော်ဖတ်တဲ့ဝတ္ထုတစ်ခုကိုသူ့ခိုးမှားသွားတယ်ဗျဝတ္ထုကလည်းချစ်ဝတ္ထုဗျဟိုလူကလည်းအရွယ်ကလေးက
ไม่ရောက်ဒီရောက်စိတ်ကလေးကကြောက်ကြောက်ဆိုတော့ချိုးထုလဲစိတ်ဝင်စားတာကိုအဲ့ဒီမှာကျွန်တော်ဖတ်တဲ့ဝတ္ထုတွေကဇာတ်လိုက်ကောင်ကလေးကလည်း10ရန်ကျောင်းသားတဲ့ဟာသဘောကျတယ်ဗျာကိုကလည်း10ရန်ဆိုတော့ဝတ္ထုဖတ်ရင်းနဲ့မိတ်ဆက်သေးပြောင်းငါလည်း10ရန်မှာပဲကွဆက်ဖတ်တဲ့ခါကျတော့သူ့အမေကမုတ်ဆိုးမှာတဲ့ဟိုးပူကောင်းတာဘောငါအမေလည်းမုတ်ဆိုးမှာပါပဲနှစ်ချက်တူသွားတော့ဒီဝတ္ထုကိုကြိုက်ပြီပေါ့ဆက်ဖတ်တဲ့ခါကျတော့သူ့အမေကဆင်းရဲတယ်ဟာဟိကောင်ငါအမေလည်းဆင်းရဲပါလေဟာသုံးချက်တူသွားပြီဆက်ဖက်လိုက်တော့သူကသင်္ချာကိုသိမ့်မုန်းတာပဲတဲ့ဟာကောင်းမြန်မြေငါကလည်းသင်္ချာဆရာမတော့မကြည့်ချင်ပါဘူးလို့သင်္ချာကြောက်တော့ဆရာမကိုပါကြောက်လေးချက်တူသွားပြီဒီဝတ္ထုကိုကျွန်တော်ကြိုက်တာပေါ့ဆက်ဖက်တဲ့ခါကျတော့သူ့မှာချစ်သူရှိတယ်ဟိုးဒီအရေးကြီးတာလေးကြမှာမတူတော့ပါဘူးကျွန်တော်မှချစ်သူမရှိပါဘူးဆက်ဖက်လိုက်တဲ့ခါကျတော့သူ့ချစ်သူကောင်းမလေးဟာသူနဲ့တန်းတူတူပဲ10ရန်ကဒါဆိုရင်တော့လည်းရနိုင်ပါလေအဲ့ဒီဝတ္ထုပတ်တဲ့နေရာစပြီးတော့ကျွန်တော်နဲ့တန်းတူ10ရန်ကမင်းကလေးများကိုကျွန်တော်စတင်ပြစ်မှားတော့တာပါပဲကိုကောင်နဲ့တူခြင်းလို့ပါဆက်ဖက်လိုက်တော့သူ့ချစ်သူကောင်းမလေးဟာအတန်းထဲမှာရုပ်ကလည်းချောတယ်ပတ်စံလည်းချမ်းသာတယ်ဒါလည်းဖြစ်နိုင်ပါလေကျွန်တော်တန်းထဲမှာရုပ်ဆိုးပြီးတော့ဆင်းရဲတဲ့ကောင်မလေးကြီးအားလုံးကင်းလွတ်ခွင့်ပေးလိုက်ပါတယ်ဆက်ဖတ်တဲ့ခါကျတော့သူကတဲ့10ရန်စာမေးပွဲကိုမဖြေတော့ဘူးတဲ့ဟာအဲ့ဒါအကောင်းဆုံးပါပဲကွာကျွန်တော်ကိုယ်ကလည်းဗျာကိုเจ้าကိုသိတာပေါ့အဲ့ဒီ10ရန်ကို10နှစ်မကောက်တသက်လုံးဖြေတော့မအောင်ဘူးလို့ကျွန်တော်ထင်နေတာကိုယ်သဘောကျတဲ့ဇက်လိုက်ကမဖြေတော့ဘူးဆိုတော့ကျွန်တော်ထောက်ခံတယ်ကောင်းတယ်မဖြေနဲ့ကွာငါလည်းမဖြေတော့ပါဘူးအဲ့တော့တလပဲလို့တော့တယ်ခုံနံပါတ်ထွက်နေပါပြီလေရနာစောချစ်ဝတ္ထုရေးနေတာမဟုတ်ပါဝတ္ထုတစ်ပုဒ်ကိုဖတ်ပြီးတော့တကယ်ကို10ရန်စာမေးပွဲမဖြေခဲ့တာပါအမေကမေးတာပေါ့ငါသားတဲ့မင်းဘာလို့မဖြေတာလဲဒီမေးခွန်းကိုအမေမေးလိုက်မယ်ဆိုတာကျွန်တော်ကြိုတွေးထားပါတယ်ဒါကြောင့်မို့လို့အမေမေးရင်ဖြေနိုင်အောင်လို့ဝတ္ထုတွေဟာဒီကြိုကျက်ထားပါတယ်အမေစဉ်းစားကြည့်ပါတကယ်တော့ဒါတွေကပေရန်လို့ဆင်းဆင်းသောပညာရေးတွေပါအမေဟာတလက်မ2လက်မ4လက်မ5လက်မ10လက်မတရံ2တန်4တန်5တန်10တန်10တန်အောင်လို့လဲဘဝစာမေးပွဲအောင်နာမဟုတ်ဘူးအမေကျွန်တော်အကယ်ဒမီကိုမြတ်လေးရဲ့အိုင်ဒီနဲ့ချကျွန်တော်တို့ခက်ကမင်းသားမြတ်လေးခေအမေကျွန်တော်ကိုငေးကြည့်နေပါလေငေးကြည့်နေသောအမေမျက်လုံးများကိုခုချိန်ထိမြင်အောင်မိပါလေအဲ့ဒီမျက်လုံးထဲမှာဒိဗ္ဗေတွေရှိတယ်စကားလုံးကလေးတွေရှိတယ်နှုတ်ကမပြောမျက်လုံးကပြောနေလေငါသားတဲ့မင်းတော့မှားနေပြီထင်တယ်သို့တော်တော်သူမကြီးဖြစ်တဲ့အမေဟာကျွန်တော်ပဲလို့မှားတယ်ဆိုတာကိုရှင်းမပြတ်တတ်ရှာပါဘူးအဲ့ဒါကိုခွင့်ကောင်းယူပြီးတော့တဲ့ဟုတ်တဲ့ငါပါလားဝတ္ထုတွေဖတ်ပြီးအရန်ကိုတတ်နေပါဘကောလားအမေကိုတောင်နိုင်လိုက်ပြီလို့ထင်ခဲ့မိပါတယ်တကယ်တော့ကျွန်တော်မနိုင်ပါဘူးရှုံးတယ်ဘယ်လောက်ရှုံးတော့10ရန်စာမေးပွဲကို6နှစ်တိတိမဖြေဘဲနဲ့ရှုံးပါလေနည်းနည်းနိုးလားအဲ့ဒီ6နှစ်ကျွန်တော်ဘာလုပ်တော့ဝတ္ထုတွေကဇက်လိုက်ကောင်ကလေးကဇက်ပေါင်းတဲ့ခါဇက်သိမ်းတဲ့ခါကျတော့သူ့ချစ်သူကောင်မလေးနဲ့မညာဘူးကွဲသွားတယ်အဲ့ဒီမှာသူကတလွန်လွန်တဆွေးဆွေးတငိမ့်ငိမ့်တငိုင်ငိုင်ဟိုးကျွန်တော်ကလည်းအဲ့ဒီကောင်ကိုပုံတူယူပြီးတော့တလွန်လွန်တဆွေးဆွေးတငိမ့်ငိမ့်တငိုင်ငိုင်ဟိုကောင်ကသူ့ချစ်သူနဲ့ကွဲလို့လွမ်းတာမင်းကဘာရှိလို့လွမ်းရတာတော့အဲ့ဒီဘာမှမရှိတာကြီးကပိုးတောင်းလွမ်းဖို့ကောင်းသေးဟိုးလွမ်းရတာလဲကောင်းလိုက်တာမိုးရာသီဝတ္တန္တမိုးဆက်မိုးပေါက်တွေကြလွမ်းနေဗျာဆောင်းရာသီဟေမန္တနှင်းမုံကလေးတွေကြပိုးတောင်းလွမ်းသေးဗျာအဆိုးဆုံးကတော့ຫນွေဥဗျလေယူတွေတိုက်ရောဝါကလေးတွေကျွေးလေပွေတဲ့လွင့်သေတောင်သေချင်ပါလေလွန်အားချီလို့ຫນွေဥကိုကျွန်တော်သိကြောက်တာပဲအဲ့ဒီຫນွေဥမှာကျွန်တော်တို့ကြောက်ဆယ်ဗျပွင့်တဲ့ပန်းတစ်မျိုးရှိတယ်အဲ့ဒီပန်းတွေပွင့်ကျွန်တော်အရန်လွန်တာမခံနိုင်ဘူးဘာပန်းတော့ဟိုသူများလူဗရောက်တို့ခန်းကောတို့သစင်းတို့ကျွန်တော်ပြောမဲ့ပန်းကကြပြမဆန်ပါဘူးပြောရင်ဒီကလူတွေသိပါတယ်ဘာပန်းလို့ဆိုရင်လက်ပံပွင့်
ấy lấp bàn này bụi dân luôn này bia thì còn này mất bụi này cho nó nhiều à đấy bụi mình rồi lên về luôn này cũng đi qua lá đó quay chỗ cái đi bên mà thoát là lấp bàn đó gì đuôi đây bia chịu nhiều cho nó trong thì đó hôm mà lấp bàn mình đi bia đây bia cho nó luôn bị khép vào thì nay là về nay đó bia cho nó mà luôn này à bà bê lấp bàn mình này là chỉ ốc gì ốc màမရှိဘူးဗျကျွန်တော်တက်ကြီးလို့ရန်ကုန်မှာခြေချနေတော့ကျွန်တော်အဲ့ဒီလက်ပံမင်းမတွေ့ဘူးဘာတွေရှိတော့စိန်မန်းမွေအနီတွေရှိတယ်နီလာချင်းတော့တူတယ်ကျွန်တော်လွမ်းလို့မရဘူးဗျကိုယောဂာနဲ့ကိုပဲလက်ပံပွင့်မှာလွမ်းတယ်ရှိမှာပဲကွာလို့ကျွန်တော်မတွေ့တွေ့အောင်လိုက်ရှာတဲ့အခါတွေ့တယ်ဗျရွှေတကုံမြောက်မှုဆင်းမှာတပင်ရှိပါတယ်စက်မှုတက္ကသိုလ်ထဲမှာအနောက်ရှိတိုင်းနာကပ်ပြီးနှစ်ပင်ရှိပါတယ်အရှိမြင်းမြိုင်ဝင်းလမ်းမှာနှစ်ပင်ရှိပါတယ်မယန်းကုန်းမီးပိုင်နာမှာကက်ရက်တပင်ခက်လန်းလန်းနှစ်ပင်ရှိပါတယ်ကျွန်တော်သေချာလိုက်ပြီးသူတေသနာပြုထားတာပါຫນွေဥပေါက်ရင်ကျွန်တော်အဲ့ဒီနေရာတွေရောက်အောင်သွားရပါတယ်ဘာဖြစ်တာတော့ဆိုတော့တငယ်နာယောဂမကုံသေးတဲ့သဘောပါပဲဟိုးပြီးခဲ့တဲ့တစ်နှစ်ကနာကျင်မုံနိုင်တိုက်တော့ဟိုးရန်ကုန်တစ်မျိုးလုံးလေမုံနိုင်တန်ခံရတာပေါ့ကျွန်တော်အိမ်ကအမိုးတွေလည်းလွင့်ကုန်တာပေါ့အိမ်မိုးတွေပြင်မိုးနေတော့ကျွန်တော်သမီးလေးကလာပြီးတတိပေးတယ်ဖေကြီးလက်ပံမင်းနေလဲသွားကြည့်အောင်နဲ့ဟာဟုတ်တာပေါ့ကျွန်တော်လိုက်ကြည့်တာတပင်းမှမကြံတော့ပါဘူးနာကစ်ဆိုတဲ့ကောင်လှုပ်သွားတာမျိုးဥပေါက်ရင်ဘယ်လိုလွမ်းရမှန်းတော့မသိပါလက်ပံနေပွင့်ရင်လွမ်းနေဗျာဟိုးလဲရိတ်ထားတဲ့ရိုးပြငုတ်တိုးတွေမြင်းလွမ်းနေဗျလဲတဲ့ကောင်ကလဲထောင်တဲ့ကောင်ကထောင်နွားကြီးတစ်ကောင်ကတပြုတ်ပြုတ်နဲ့စားပိုးတောင်းလွမ်းသေးဗျာဟိုးရွာစီယိုမှာမိကိုကလေးပတ်လွမ်းနေဗျာဟိုးလမ်းမှာကောင်မလေးတယောက်ချောလေးရှောက်သွားဟာအရန်လွမ်းနေကွာဘာဆိုင်လို့လွမ်းရတာတော့ဘာမှမဆိုင်လို့လွမ်းတာပါပဲ3ယောက်ဖြတ်သွားရင်3စလွမ်းပါလေအုပ်လိုက်ဖြတ်သွားရင်သေသွားနိုင်ပါလေမင်္ဂလာဆောင်ဝေးကရှောင်ပါလေအဲ့ဒီတို့သမီးကကိုယ်နဲ့ဘာလို့ညာလို့အဲ့လိုတွေးမိရင်အရန်ခံစားရပါတယ်ဟုတ်လည်းမဟုတ်ဖဲနဲ့တွေးမိလေရှိပါတယ်ဘာကိုပြသတော့နည်းနည်းကြောင်းလာတာကိုပြပါတယ်အဲ့ဒီချိန်မှာဗျာကျွန်တော်ငယ်ချင်းတယောက်ရန်ကုန်ကပြန်လာတယ်သူကတော့ကျွန်တော်ရဲ့ပူလွန်းစရာကောင်းတယ်ပေါ့သူ10ရန်အောင်တဲ့နှစ်မှာသူ့ဖေရောအမေပါရှင်းစင်နောက်စင်ကွယ်လုံးတူဒီတော်သားဆိုတော့အိမ်ကြီးတိုင်လုံးမှာတယောက်ထဲကြံခဲ့တိမ်ငယ်လွန်းလို့အားငယ်လွန်းလို့အိမ်မနေချင်းသားနဲ့ရန်ကုန်ဆင်းသွားရန်ကုန်မှာသူ့ဘာကြီးရှိတယ်ဗျဥပယီနဲ့သမီးများစာပေမော်ဒန်ကာတွန်းကိုစထုတ်တဲ့ထုတ်ဝေသူပါဥပယီကသူ့တူရောက်လာတော့သိတာပေါ့မိဘတွေဆုံးသွားတဲ့တရင်ကလက်ချမျက်နှာကလေးကငယ်စကားပြောတဲ့တန်းကလေးကတိုးတိုးတိမ်တိမ်လူကလေးဟောတာဘာကြီးရဲ့စာအုပ်ဆိုင်ကြီးပဲကွမင်းစိတ်ကြီးလက်ပြောက်စာအုပ်ကလေးတွေကူးရောက်ပေါ့ကွာရော့ငါတူဟောဒီမှာစာအုပ်ကလေးတစ်ထက်မင်းပြင်းဖက်လူလေးစပွဲပေါ်ကိုတင်ပေးတယ်ဗျလက်သန်းလောက်ထူပါတယ်22အုပ်တင်ပေးထားတယ်ကျွန်တော်တငယ်ချင်းကရောင်းပါတဲ့ခါကျတော့တအုပ်ကိုယူဖက်လို့ပြီးတဲ့စာအုပ်ကလေးဒီဘက်ကိုပြောင်းပြီးတော့ဘုံရွှေတကုံသွားဖျားဖူးပြန်လာတော့တအုပ်ဖက်ပြီးတာလေးဒီဘက်ကိုပြောင်းပြီးတော့ဘုံ22အုပ်သောစာအုပ်များတလနီးပါးဖတ်တော့အားလုံးကုန်သွားပါတယ်ဒီနာကပုံဒီနာရောက်တော့သူ့ဘာကြီးကိုနှမ်းပြောလိုက်ဘာကြီးရဲ့ကျွန်တော်ကြောက်စင်ပြန်တော့မယ်ဘာကြီးကနားဆွင့်ပြီးတော့ဒီလေသံကိုကြိုက်တယ်တဲ့အလားတော့ကလေသံမဟုတ်သေချာအောင်လို့ဆန်းစစ်တဲ့မိကွန်းတစ်ခုမေးပြန်ပြီးရင်ဘာလို့မလဲလူလေးရကျွန်တော်တက်ကတူဆက်တက်မယ်ဘာကြီးဟာဒီဖြေကိုပို့သဘောကျဘာကြီးကစာသမားပြလူပါဟောဒီစာအုပ်တစ်ဖက်ကိုပေးရတာကြောက်မဲ့မဟုတ်ဒီယုံမြင်လို့ဒီချုံထွင်တာငါပြစ်တယ်မြားမှန်သွားပြီငါတူရဲ့တသက်တာစိတ်ချရပြီအဲ့တော့ဘာကြီးကောင်းတယ်ပေါ်လူလေးကအားပေးဟိုကောင်းကတငယ်ချင်းကောင်းပြဘာကြီးဒီစာအုပ်ကလေးတွေတော့ကျွန်တော်ကိုပိုင်ပေးလိုက်ပါယူသွားလူလေးကမင်းကိုပေးပြီးသားပဲကွဟိုကောင်းကဂုံလျှောချိုးလေးနဲ့စီးပြီးတော့ယူလာတယ်သူ့ဘုံမဟုတ်ဘူးသူ့တငယ်ချင်းဟိုကောင်းတလွန်တဆွေးတငယ်ငယ်တငိုင်းနဲ့အကောင်း
ဟိုကောင်းဆိုတာဒီကောင်းကျွန်တော်ကိုတရိယာလို့ယူလာကျွန်တော်အိမ်ရောက်တော့စာအုပ်စည်းလေးကိုဇပွဲပေါ်တမင်တန်မြအောင်ပုတ်ကနေချကျွန်တော်ရှိပါတယ်အဲ့ရကလေးမှမပက်လက်ကလေးပါလို့နေတော့လွမ်းနေပါတယ်ဘုကောင်ကလှမ်းပြောတယ်ဟဲ့ကောင်းနေငါရန်ကုန်ကပြန်လာပြီဒီမှာမင်းဖို့စာအုပ်တွေပါလာတယ်တဲ့ကျွန်တော်အဲ့ရကလေးမှလှမ်းမေးပါတယ်ဘာစာအုပ်တွေများလဲတငယ်ချင်းရဲ့မေးပုံမေးနီးကခလွန်းလွန်းဘုကောင်နားချခြင်းကတ်ဟဲ့ကောင်လုံးမနေနဲ့အားလုံးငါဖတ်ပြီးရင်ပိုင်ယူလိုက်တော့သွားမယ်တကားထွက်မှလှမ်းអော်လိုက်သေးဟဲ့ကောင်ဖတ်ပြအောင်ဖတ်နိုးတယ်စစ်သောတငယ်ချင်းရဲ့စေရနာကိုလေးစားလို့အဲ့ရကလေးမော်ကလွန်လွန်ကလေးထလာပါလေအပေါ်ဆုံးစာအုပ်ကိုလွန်လွန်ကလေးယူကြည့်လိုက်ပါလေဘသူရေးတဲ့စာအုပ်တော့စာရေးဆရာကြီးပီမိုးနင်းရေးတဲ့စာအုပ်နာမည်ကစိတ်ပညာရှုပ်ထွေးနေတဲ့စိတ်ပညာကိုဆရာပီမိုးနင်းကရှင်းလင်းလွယ်ကူစွာရေးရပါပြီတဲ့နားထောင်ကြည့်ပါလူတယောက်ရဲ့စိတ်ဟာကိုယ့်ဘာသာကိုနှိမ့်နေမြင့်နေချက်ချင်းကျွန်တော်စဉ်းစားလိုက်မှန်ပါတယ်ဆရာကြီးကျွန်တော်စိတ်ကဖြင့်အဝီစီရောက်နေပါပြီခင်ဗျဝန်ခံရတယ်နှိမ့်လိုက်တဲ့စိတ်ဆရာကဆက်ပြောတယ်လူတယောက်မင်းဘာဖြစ်ချင်တယ်လဲဘဝမှာမင်းရဲ့ဝါဒနာပိစာကြိုက်နဲ့ကိုက်ညီတဲ့ရည်မှန်းချက်တစ်ခုကိုထားကွက်ထားပြီးရင်တော့မဖြစ်မနေကြိုးစားလွယ်တော့ဘယ်သူမှမဖြစ်ဘူးကွတကားတို့ခောက်ကြလို့ခောက်တော့သူတို့အတွက်တကားတို့ဒီပွင့်လိမ့်မည်အဲ့ဒီမှာကျွန်တော်စဉ်းစားရပြန်ပြီငါလက်ပတ်စာမေးဖို့တခါမှမအောင်ဘူးလက်ပတ်စာမေးဖို့အောင်တဲ့တကားကိုရောမင်းဘယ်နှခါခောက်တော့ကျွန်တော်တခါမှမခောက်ခဲ့ပါဘူး၄ဘာသာကြတဲ့အတိုင်းနေခဲ့တာပါပဲတီလ၄ဘာသာကြရင်နောက်လ၃ဘာသာပဲဖြစ်ရမယ်၂ဘာသာပဲဖြစ်ရမယ်ဘာသာဆုံးအောင်ရမယ်လို့အဲ့ဒီတကားပေါက်ကိုကျွန်တော်တစ်ချက်မှမခောက်ခဲ့ပါဘူးအတန်းထဲမှာကျွန်တော်ပထမတစ်ခါမှမရဘူးပါဘူးအဲ့ဒီတကားကိုရောမင်းဘယ်နှခါခောက်တော့စိတ်တောင်မကူးခဲ့ဘူးပါဘူးမရတာဘာဆန်းတယ်လဲကျောင်းသူကျောင်းသားသမီးတွေပါပါလေကျွန်တော်ပြောချင်ပါလေမင်းတို့တန်းထဲမှာပထမတစ်ခါမှမရဘူးသေးဘူးဆိုရင်မင်းညံ့လို့မဟုတ်ပါဘူးမင်းအဲ့ဒီတကားကိုခောက်ရကောင်းမှမသိသေးလို့မခောက်ချင်သေးလို့မခောက်သေးလို့ကခောက်ရင်ပွင့်ပါစေမယ်အေးလွယ်တော့ဘယ်ပွင့်မလဲမပွင့်မချင်းခောက်ပွင့်ချောင်းကိုကျွန်တော်ကသက်တည်ပြီးတော့ပြပါမယ်အဲ့ဒီစာအုပ်ကိုဖတ်ပြီးတော့အာမန်တက်သွားလိုက်တာကျွန်တော်ဒီဘက်ကိုပြောင်းပုံနောက်တော့ကိုယူတယ်အောင်စိတ်ကိုပို့ပြီးတော့အာမန်တက်ချလိုက်နောက်တော့ကိုယူတယ်အရင်မဆိုင်လေလို့လိုက်ငွေရင်းတပြားမှမရှိဘဲနဲ့တန်းကျော်တစ်ခေဖြစ်တဲ့နီးဟိုအမေရိကန်မှာတန်းကျော်တစ်ခေတွေအများကြီးဖြစ်ကြဝေးပါသေးမြန်မာနိုင်ငံမှာကျွန်တော်လွန်ခဲ့တဲ့၄နှစ်လောက်ကသွားပြီးတော့ဟောရတယ်။မောင်စင်ဝင်းပရိကုန်းပါပါတယ်။ဝဲကြီးဆိုတဲ့ရွာကလူတယောက်အခုဒီကတရားသူဓမ္မမဏိဇောတတရဟောရတဲ့ပုဂ္ဂိုလ်ကြီးတွေလိုပါပဲ။သူ့ရွာကိုဟောပေးပါလို့သူပိုင်ကားဆက်ကားနဲ့ခေါ်သွားတယ်။ဟင်္ဒရာကလွန်ကလေးကလမ်းကဆိုးလိုက်တာဆူကြုံနေတက်နေရသဲချောင်းနေဖြတ်ရရွာစီယိုကိုဖောက်ထွက်ရကျွန်တော်ကငါကားဆိုရင်တော့ဒီလမ်းမျိုးကိုမသုံးဘူးလို့မသွားဘူးလို့ကားနှမျိုးစိတ်ဖြစ်သူ့ရွာရောက်တဲ့ခါကျတော့ရွာဥမှာဆွေအောင်တဝင်းဝင်းနဲ့ဇေဒီအဲ့ဒီပုဂ္ဂိုလ်တည်ထားတာဘုန်းကြီးเจ้าသူ့ကောင်းမှုတိမ်เจ้าသူ့ကောင်းမှုရွာလယ်မှာနှစ်ထပ်เจ้าသူ့ကောင်းမှုအဲ့ဒီမှာစင်ထိုးပြီးတော့ကျွန်တော်ရွာသူရွာသားတွေကိုအသိဉာဏ်ပညာပွင့်လင်းတိုးတက်အောင်ဟောပေးပါဆရာရဲ့ခေါ်သွားတယ်ကိုဝင်းထိန်တဲ့သူ့နာမည်ကကျွန်တော်ကကိုဝင်းထိန်မင်းကချမ်းသာလိုက်တာမင်းဖေကတထေးလားကွကိုဝင်းထိန်ကပြန်ပြောတယ်ဘယ်ဟောမလဲဆရာတဲ့ဒီရွာမှာကျွန်တော်စားရမယ်တောက်ရမယ်ဆင်းရဲလုံးလို့တထေးဖြစ်အောင်လုပ်မယ်ကွဆိုပြီးတော့ရန်ကုန်ကိုဆင်းခဲ့တာကားကပေးစရာမရှိလို့စပယ်ယားကနေရင်မရိုက်ရုံတမယ်ပါပဲတလန်းလုံးခိုင်းနေတာခိုင်းမှခမရပြောတော့ခိုင်းလိုက်တာကုံတင်သူကုံချသူရန်ကုန်ရောက်တော့တလန်းလုံးခိုင်းကောင်းတယ်ကလေးမလို့ဒီကားဒရိုင်ဘာကနည်းနည်းသူ့ကိုတန်ဟောစဉ်ဖြစ်
ရန်ကုန်ရောက်ပြီးဟဲ့ကောင်မင်းဘယ်သွားမှလဲကျွန်တော်သွားကြမရှိပါဘူးဟိုးမင်းတော့ဒုက္ခရောက်တော့မယ်ကောင်မဲကဒီလိုလို့ငါကားမှာပဲမင်းကုံထမ်းတဲ့လုပ်ကိုလုပ်ညကြရင်ကားဆောင်အိတ်ကွာဟာကောင်းလိုက်တာအလုပ်လဲရပြီနေစရာကြောခင်းမှုရပြီကားဒရိုင်ဘာကလည်းကားဆောင်အိတ်မဲ့ကောင်ပတ်စံပေးစရာမလိုတော့ပါဘူးအဲ့ဒီမှာသူကသိလိုက်ပြီတာပဲကားဒရိုင်ဘာညောင်းရင်နင်းပေးနှိပ်ပေးစပယ်ဟာကိုလည်းနင်းပေးနှိပ်ပေးလက်ဖေးဆိုပြေးဝဲဆေးလိုက်ဆိုပြေးဝဲအရက်သေးစားမတော့မစားဆေးလိုက်မတော့ကိုမစားဒီကလေးကိုချစ်ခင်လို့နောက်တော့စပယ်ဟာထွက်သွားတဲ့အခါမှာဒရိုင်ဘာကသူ့ကိုစပယ်ဟာခန့်ယာဒူးတက်သွားပြီစပယ်ဟာမှာကားဆရာကကားမောင်းတင်ပြီးကားရေဆွတ်သွားဆေးအောင်กว่าစီသွားထုံအောင်กว่าမောင်းတက်လာတဲ့ခါကျတော့လိုင်စင်လျှောက်ပြီးနောက်တော့ဒီကောင်ကျွမ်းကျင်သွားတဲ့ခါမှာသူ့အုံနာနောက်တစ်စင်းထောင်တော့သူ့ကိုကားရင်မောင်းခံပေးတယ်အဲ့ဒီကောင်ကကြိုးကြိုးစားစားနဲ့ရတဲ့ပတ်စံလေးတွေစုတာပေါ့စုလို့သူကားပြည့်ရင်သူများလို့လက်ဖေးဆိုင်သွားမထိုင်ဘူးကားတန်ရောစင်နဲ့ဘေးနာကထိုင်ကြည့်ပြင်တဲ့သူကိုမေးဟာကဘယ်လိုပြက်တာလဲဘယ်လိုပြင်းလို့ကောင်းတာလဲတစ်ခါပြက်တော့တစ်မျိုးတက်ဆယ်ခါပြက်တော့ဆယ်မျိုးတက်နောက်တော့ကားပြင်ခြင်းကိုကောင်းစွာတက်တကားကိုသူကခောက်နေတာကိုအဲ့ဒီခါမှာစုမိတဲ့ငွေကလေးနဲ့ဝတ်လျှော့သေးသေးထောင်းကြည့်နော်သူ့ဆရာကဒရိုင်ဘာဘဝမှာကျန်ခဲ့ပြီသူကအလုပ်ကိုစူးစမ်းတာကိုချိန်တိကြတာကိုဆက်ဆံရေးကကောင်းတာကိုအဲ့တော့အတူတွေများလာဝတ်လျှော့ကြီးလာတယ်အခုခါမှာ10ဘိန်းကားကြီးတွေဟောဒီရိုက်ရောင်းတာအခုတောင်မဟုတ်ပါဘူးအဲ့ကလုံးကသစင်းကို390လူရတယ်ချမ်းသာသွားပြီပေါ့တကားကိုခောက်ရင်ပွင့်ပါတယ်လို့သော်တော်ကလူတွေစီးပွားရေးဖွံ့ဖြိုးတယ်တိုးတက်တယ်ချမ်းသာတယ်ဆိုတာဒီကြားရသိရဝန်တာပါတယ်ဂုဏ်ယူပါတယ်သို့တော့လူတိုင်းအဲ့ဒီတကားကိုခောက်ကြမှာမဟုတ်သေးပါဘူးခောက်ကြစမ်းပါခောက်ရင်ပွင့်ပါလေမခောက်ရင်တော့မပွင့်ဘူးဗျကျွန်တော်ဇာတိမျိုးကိုပြန်သွားတော့ကျွန်တော်ငယ်ငယ်တုန်းကကားစပယ်ယာကြီးရှိတယ်ဗျဥဆံဖူးတဲ့ဥဆံဖူးဘာလို့တုံးလို့ကျွန်တော်မေးကြည့်တော့ဆရာကလည်းကားစပယ်ယာပေါ့ဟောငယ်ငယ်တုန်းကလည်းစပယ်ယာခုလည်းစပယ်ယာသူဘာမှမတိုးတက်ပါဘူးခမရသာအောင်ကြည်ရောမေးတော့အောင်ကြည်လည်းကားစပယ်ယာပဲပေါ့ဆရာရဲ့ကြည့်နော်အဖေစပယ်ယာသားစပယ်ယာခမရတို့ကလည်းဗျာတဲဟုတ်နေပါလားကျွန်တော်ကရွဲ့ပြောတာအဲ့ဒါဥဆံဖူးကချီးမွမ်းနံပါတ်လို့ကြွားလိုက်သေးဘယ်ကမလဲဆရာကျွန်တော်သမီးကြီးကမွေးတယ်မြည်ကလေးလည်းစပယ်ယာပဲသွားပြီပေါ့လူလောကမှာကိုလည်းမမြင့်မတင်ကိုကမွေးတယ်သားစဉ်မြေးဆက်ကိုလည်းမမြင့်မတင်ဘယ်လိုလုပ်လောကကြီးတိုးတက်တော့မှလဲကျွန်တော်တို့ကိုလည်းမြင့်ပါလေမမြင့်မဲနေမမြင့်ဘူးကိုဝင်းထိန်မြင့်သွားတာသူ့ကိုယ်သူမြင့်လို့ပါပဲသူသားသမီးတွေကိုသူပကုံးဆွမ်းနဲ့ထမ်းတင်အောင်မှာပါပဲကျွန်တော်တို့အားလုံးအဲ့ဒီလိုကြိုးစားရမှာပါပဲကျွန်တော်ကအဲ့ဒီစာကိုဖတ်ပြီးတော့အာမန်တဲ့ကျွန်တော်ငယ်ချင်းတလနီးပါးဖတ်တဲ့22ဦးသောစာအုပ်များကိုကျွန်တော်တထိုင်ထဲနဲ့ပြီးအောင်ဖတ်ပြီးတာနဲ့ကျွန်တော်မှန်တဲ့တိုင်းပြောရရင်ဘာလို့ချင်တော့မိုးကိုဒူးနဲ့ပြစ်တိုက်ချင်စိတ်ဓာတ်တက်ကြွသွားလိုက်တာကျွန်တော်လက်သက်နဲ့တကူကြပြီးနှိမ့်ပြီးနေတဲ့စိတ်တွေမြင့်တက်သွားလိုက်အဲ့ဒီမှာကျွန်တော်တရားကြီးစာအုပ်ကိုဆွဲယူလိုက်ဒီနှစ်10ရန်ပြန်ဖြေမယ်ရှစ်နှစ်တက်ကတူ7တက်ဒီလူပဲဗျအရင်တော့ကအဲ့ဒီ10ရန်ကို10နှစ်မကတသက်ဖြေမအောင်ဘူးလို့ထင်တဲ့ကောင်ခုတော့ရှစ်နှစ်တက်ကတူ7တက်မင်းအောင်မကိုအောင်မမလားဆိုတန်တရားစိတ်ကျွန်တော်မှာသေးသေးကလေးတောင်မရှိပါဘူးတကယ်လည်းကျွန်တော်အဲ့ဒီဟာကိုစူးစမ်းမယ်လို့ဆုံးဖြတ်တော့ဘယ်နှစ်စလို့မလဲကွပြီးမုန်းနေတပည့်ပဲစနေအင်္ဂါရက်ရာစာရွေးမနေနဲ့ဒီနေ့သိရင်ဒီနေ့စကွကျွန်တော်အဲ့ဒီနေ့မှာပဲစဘာနဲ့စအင်္ဂလိပ်စာနဲ့စအစတော့ကမခန့်ညံ့ကော6နှစ်တိတိလွမ်းနေလိုက်တာအင်္ဂလိပ်စာအိုင်ကိုတူစကူတောင်မလုပ်တတ်တော့ပါဘူးရှစ်နှစ်တက်ကတူ7တက်မဲ့ကောင်းအဲ့လိုတွေးလိုက်တော့ကျွန်တော်ပြောလိုက်တဲ့စကားရှိပါရဲ့နှုတ်ကမပြောရင်ထဲကပြောတယ်ရင်ထဲကကြားသို့တော့တကယ်ပြောပြီးတကယ်ကြားခဲ့တဲ့စကားပါစာချစ်သူများကိုမျှဝေပေးလိုပါလေ
ဘယ်လိုပြောလိုက်တော့ကောင်းတယ်လို့စမယ်ဆိုင်တုံညကစမယ်လို့ပြောလိုက်ပါလေကျွန်တော်ဘဝကတုံညရောက်နေပါပြီကျွန်တော်ကြောင်းမတက်နိုင်တော့ပါဘူးအလုပ်လုပ်နေရပါပြီသမင်းစားဖို့ကျွန်တော်တို့ခက်ကကျူရှင်မရှိပါဘူးအလုပ်ဖြေရပါတယ်အင်္ဂလိပ်စာ lesson English book 1 amen a dot စပါတယ်ကော်ရအလန်ပြဋ္ဌာန်းစာအုပ်ကိုဝတ္ထုနဲ့တိုက်ဖတ်နှုတ်ဆိုရှင်းလင်းချက်နဲ့တိုက်ကြည့်မင်းင်းစာအုပ်နဲ့တိုက်ပြီးတော့ကြက်တစ်ခေါက်ပြီးတော့နောက်ကျောဘုံကိုတစ်ချစ်ချစ်ပြန်စနှစ်ချစ်သုံးချစ်လေးချစ်ငါးချစ်ကျွန်တော်စာအုပ်နောက်ကျောဘုံမှာအချစ်ကလေးအားလုံး25ခုရှိပါတယ်အင်္ဂလိပ်စာရိုက်ချရင်တော့မကြတော့ပါဘူးကျန်တဲ့ဘာသာရေးပြန်ပြန်ဝင်ရောက်သွားသင်ရိုးညွှန်တန်းတောင်းပြီးတော့ကျွန်တော်အားလုံးညံ့ညက်ကြအောင်ကြက်ပါလေမြတ်တာပင်မမှာပဲလားလို့မမေးလိုက်ပါနဲ့မပင်မမှာဘူးကျွန်တော်အလုပ်လုပ်ရတယ်ဆိုတော့မနေ့ကနေ့တိုင်း9နာရီထားပါလေ2နာရီစာကြက်ပါလေရေမိုးချိုးအလုပ်သွားညနေပြန်လာတော့2နာရီကြက်ပါလေည3နာရီကြက်ပါလေတနေ့9နာရီမှန်မှန်ကြက်ပါစနေနေ့ညနေပိုင်းကကုန်နာပါလေတနင်္ဂနွေနေ့မနေ့ပိုင်းထိနားပါလေတနင်္ဂနွေညပြန်ကြက်10နာရီနေတိုင်းအိပ်ပါလေလူတယောက်ဉာဏ်ကောင်းမှုကျမ်းမာဖို့လိုပါလေကျမ်းမာအောင်အေးအေးဝါဖို့လိုတယ်လို့ကျွန်တော်သိပါလေအဲ့လိုနည်းနဲ့ကြက်လိုက်တာတလလိုမှာအကုန်ပြီး revision ပြန်တပတ်လိုမှာအာလုံးပြီးကျွန်တော်သိပါပြီမော်တော်ကားကိုဝေးဝေးကရှောင်ပါလေကားမတိုက်အောင်ကြီးသိပါလေဖြေတဲ့အခါမှာကျွန်တော်ကောင်းစွာအောင်နဲ့အောင်ပါလေစိုက်ရတက်ကလေးသွားလို့ရတဲ့အမှတ်နဲ့အောင်ပါလေသို့တော့ကျွန်တော်ဘယ်သွားတော့မန္တလေးတက်ကလေးမြန်မာဇာတိကလျှောက်ပါလေမင်းဘာဖြစ်လို့ဆေးတက်ကလေးတို့စက်မှုတက်ကလေးတို့မလျှောက်တော့ပြီးမုန်းနေပြောမင်းကလေးကမင်းဘာဖြစ်ချင်တယ်လဲကျွန်တော်ဖြေခဲ့ပြီးပါပြီကျွန်တော်စာရေးဆရာဖြစ်ချင်တယ်ဟိုးကျွန်တော်ဆရာမငါးရင်းလုံးကလေးပြောကလေးကနှလုံးသားမှာစွဲနေတယ်စာရေးဆရာဖြစ်ချင်တဲ့ကောင်ဟိုရောင်ရောင်ဒီရောင်ရောင်လို့မနေနဲ့မြမစာတော်ဖို့လိုတယ်ကွကျွန်တော်မြမစာလျှောက်ပါကျွန်တော်အမှတ်ကများတဲ့အတွက်တက္ကသိုလ်ဝင်ခွင့်ကျွန်တော်ရဲ့ခုံနံပါတ်ဒီ1ဖြစ်ပါလေတစ်သက်လုံးမရဘူးတဲ့1အဲ့ဒီမှာစရပါတယ်အဲ့ဒီနှစ်က1965ခုနှစ်တက္ကသိုလ်လူရေကျွန်းနေစရွေးတဲ့နှစ်ပါပဲကျွန်တော်လူတက်ရတဲ့လူ9ဦးရှိပါတယ်အဲ့ဒီ9ဦးကိုပြန်ပြီးတော့အပြိုင်ခိုင်းပါလေကျွန်တော်တစ်ထိုက်ရပါလေမဆမ်းပါဘူးပီမုန်းနေတဲ့ဘက်တကားကိုခောက်နေပြီခောက်ရင်တကားတို့ဒီပွင့်ပါလေဟိုကောင်6ရောက်လဲခောက်တော့ခောက်မှာပါပဲကျွန်တော်တော့လက်တံပြောင်းမရပါဘူးရှင်ပြန်ရပြီဆိုရင်မင်းသူတို့တဲ့ပိုခောက်မှတက်ရမှာပေါ့အဲ့ဒီမှာကျွန်တော်တက်ကတူလူရေချုံရွေးခံရပါလေဒီเจ้าကိုပြောတာဝါကြွားလူစိတ်လုံးဝမရှိပါဘူးစာချစ်သူများကိုနှိုင်းရှင်ပြခြင်းလို့ပါဟိုဘက်တုန်းကလဘဆာမေးဘွယ်တစ်ခါမှမအောင်ဘူးတဲ့ကောင်းနော်လူ60ရှိတဲ့တန်းထဲမှာ42နောက်မှာရှိတဲ့လူကိုညံ့နေထင်လို့ညံ့နေဘူးပါလေစာချစ်သူများအားလုံးကိုညံ့နေထင်ရင်ညံ့မှာစိုးရင်လို့ပါလူတွေတဲ့ဘဝမှာကိုယ့်ရဲ့ရချင်းတွေကိုထုတ်ပြီးတော့မသုံးမဲနဲ့သေရွာပါသွားကြတာနှမျောစရာကောင်းလာတယ်စာသင်သားသံဃာတွေခောက်ကြစမ်းပါတစ်ဆိုတဲ့တကားစာမေးပွဲထူးချွန်စွာအောင်တဲ့တကားခောက်ကြစမ်းပါသားတို့သမီးတို့မင်းတို့ကျောင်းစာမေးပွဲတိုင်းမှာတစ်ဆိုတဲ့တကားခောက်ကြစမ်းပါလွယ်တော့မပွင့်ပါဘူးသို့တော့ကျွန်တော်လူအင်မတန်ညံ့တဲ့လူတယောက်တိမ်ငယ်ခဲ့တဲ့လူတယောက်တောင်မှပွင့်နေပါလေစီဝါရေးလုပ်တဲ့လူတွေသူတော့ဆန္ဒသွားလိုက်တာသူကတော့ကာဗနစင်ပိုင်တာအဲ့ဒီလူတွေကိုလည်းအားကြပါကိုယ်တိုင်လည်းပိုင်အောင်လုပ်ပါဒီနေရာရှေ့ဆောင်ရှေ့သွားချမ်းသာကြွားတဲ့လူတွေအများကြီးရှိကုန်စည်ကူးသန်းမှုနဲ့ကောက်လားဒီလိုနေရာမျိုးမှာကိုယ်တိုင်တဦးချင်းလဲချမ်းသာအောင်လုပ်စမ်းပါဒီနှစ်တဲ့နောက်တစ်နှစ်ပိုချမ်းသာအောင်လုပ်နောက်10နှစ်မှာဘယ်လောက်မြင့်ရမလဲအဲ့ဒီလိုမှန်စမ်းပါဒီနိုင်ရကန်တမောင်ထွေးကရှင်းရဲတက်ကတူတက်တော့ကိုယ်စိတ်နဲ့ကိုတက်တက်ကတူကဘွားရတဲ့နှစ်မှာသူဒီ
တိုက်နဲ့ကားနဲ့ဖြစ်အောင်လုပ်မယ်လို့အဲ့ဒီလိုရည်မှန်းချက်ထားတယ်ထားပြီးတော့စာလဲစူးစမ်းတယ်ခုနတွေလည်းလှုပ်လိုက်တာသူဟာတကယ်ဖွဲ့ရတဲ့ခါမှာအဲ့ဒါဒီအကုန်လုံးရရည်မှန်းချက်ထားစမ်းပါအဲ့ဒီတကားကိုခောက်စမ်းပါခောက်ရင်ပွင့်ပါတယ်လို့စာချစ်သူများကိုပြောချင်ပါတယ်သူသဖြင့်ကျောင်းသူကျောင်းသားတွေကိုစာမှာထူးချွန်စွာအောင်မြင်ဖို့ပြောချင်ပါတယ်တိမ်ငယ်စိတ်မဝင်လိုက်ပါနဲ့မိဘမဲ့ကျောင်းသားဖြစ်ပါစေမင်းမသိငယ်လိုက်ပါနဲ့မသိငယ်ရင်မင်းအောင်မြင်နိုင်တယ်လှိုင်းသားရကလက်တစ်ဖက်မပါလက်တစ်ဖက်ကတရောင်စစ်တီပါခြေတစ်ဖက်မကောင်းခြေထောက်တစ်ဖက်ပဲကောင်းတဲ့စုပုံချစ်ခြေညိုးနဲ့ခြေမဂျာမဘောပင်ထားစာရေးလွယ်လွယ်နဲ့မရပြုတ်ကြငိုအမေကတားသမီးလေးရဲ့လက်လျှော့လိုက်ပါတော့ဘယ်လျှော့မလဲစိတ်သက်အောင်စိတ်ရှိတယ်နောက်ဆုံးသမာတက်ညက်ထားဘယ်သူမှဆွဲထုတ်လို့မရဝါလုံးကလေးတွေဝိုင်းအောင်ရေးတတ်လာတယ်နောက်တော့သူ့လက်ရေးတွေမဟုတ်လက်ရေးမဟုတ်ခြေရေးတွေလှလိုက်တာပြီးခဲ့တဲ့နှစ်က10 ရန်စာမေးပွဲကိုဝင်ဖြေပါတယ်4 ဘာသာဂုဏ်တူးနဲ့အောင်ပါတယ်စုပုံချစ်ဖြေလွန်မှဘယ်သူမှမသိပါဘူးသိငယ်မယ်ဆိုရင်သူ့လောက်သိငယ်စရာကောင်းတာဘယ်သူရှိတယ်လဲအေးဘယ်သူဖြစ်ဖြစ်မင်းသိငယ်ပြီဆိုရင်တော့ရှုံးပြီနှိမ့်ပြီညံ့ပြီတာမှတ်တော့အောင်စိတ်ကိုမွေးစမ်းမှာထူးထူးချွန်ချွန်အောင်မြင်အောင်ကြိုးစားစမ်းပါတကားတို့ကိုခောက်စမ်းမှာခောက်ရင်ပွင့်လိမ့်မယ်ခုဒီမှာချမ်းသာကြတဲ့လူတွေအဲ့လိုအောင်မြင်စိတ်တွေမွေးပြီးတော့ကြိုးစားလို့ချမ်းသာကြတာပါအဲ့လိုအောင်မြင်ပြီဆိုရင်နောက်ဆုံးတစ်ချက်ပဲကျွန်တော်ပြောပါတော့မယ်ဘာလဲစိတ်ကောင်းနှလုံးကောင်းရှိလိုက်ပါမင်းအောင်တော့အောင်မြင်ပါရဲ့စိတ်ကောင်းနှလုံးကောင်းမရှိလို့လောဘဒေါသမာနကုတ်ကုတ်စတွေဖြစ်မပေးရမလှူရမတန်းရကိုဝမ်းမှကိုမစားရအဲ့လိုငွေကြေးရှိရတဲ့နဲ့ပိတ်တာလို့ဖြစ်နေတဲ့လူတွေအများကြီးပါပဲဥစ္စာပေါ်မှာတတ်မှတ်တဲ့စိတ်တွေနဲ့ကုတ်ကုတ်စဖြစ်သွားတာပါပဲမချမ်းသာတတ်ဘူးလို့ပြောရပါလိမ့်မယ်ချမ်းသာခြင်းအဖြစ်ရရှိမဲ့ဂုဏ်ပြည့်ငယ်မှုကိုလည်းသူမရပါဘူးအခုဒီမှာသူတို့ပရိဒတ်ကျောင်းကြီးဆောက်လူတန်းကြရွှေနရီမိသားစုသူတို့လည်းဂုဏ်တင်ကိုမျိုးကိုရွာလည်းဂုဏ်တင်ပါလေကျွန်တော်တို့လိုပရိဒတ်ကလေးငယ်တွေလုံတနေ့မှာကျွန်တော်တို့သားတဲ့ကလေးတွေအများကြီးပေါက်ဖွာလာပါဦးမယ်အဲ့တော့စိတ်ကောင်းနှလုံးကောင်းလေးလူတိုင်းမှာရှိပါဖြစ်ရကလေးတစ်ခုနဲ့ပြောပြီးညီကုန်းချုပ်ပတ်ဘလောက်စိတ်ကောင်းရှိဖို့လိုတော့ဆေးရုံကြီးတရုံမှာတဲ့တေဂာနီလူနာ2 ယောက်ရှိခမ်းမတစ်ခုထဲမှာအခန်းတစ်ခုထဲမှာထည့်ထားဂရင်နှလုံးရှိအဲ့ဒီမှာသူတို့ကပြန်ကောင်းဖို့သိမလွယ်ပါဘူးအရေးပေါ်ကုသနိုင်အောင်လို့မသေးခင်တတ်တာအောင်လို့ဒီလိုထားတာပါအဲ့ဒီမှာဟိုတကားပေါက်ရှိတဲ့ဘက်ကလူကနေကင်းကြလို့ရှင်သူခါယောဂါကြောင့်မို့လို့ဆရာမတွေကကောင်းနဲ့လှည့်ပြီးတော့သူ့ကရင်ကိုထောင်ပေးရထိုင်ရက်ဖြစ်ဂရင်မောက်ကပြင်ကိုလှမ်းကြည့်အတွင်းဘက်ကလူကတော့ပက်လက်ကလေးမျက်နှာချက်နဲ့ပန်ကာကိုပဲမြင်ရတယ်ဟိုးတကားပေါက်ဘက်ကလူကအတွင်းကလူကိုစာနာလို့လှမ်းပြောတယ်အခုကျွန်တော်ဂရင်မောက်ကနေမြင်ရတယ်မြင်ကွင်းနေပြောပြရင်နားထောင်မြင်သလားအတွင်းကလူကလည်းယောဂဝေဒနာတွေဖြစ်စည်းလို့ဘုရားနာတရားကြိုက်အဲ့ဒါတွေနဲ့မဒုက္ခရောက်နေတော့နားထောင်ရရင်စိတ်ကလေးပြောင်းသွားမလားလို့ဟုတ်ကဲ့ပြောရင်နားထောင်နေပါလေပရိမောက်ကကြည့်ခွင့်ရတဲ့လူကပြောတယ်ဟိုးပြင်းမဲ့မှာတဲ့ရေကန်ကြီးတကန်ရှိတယ်ငန်းဖြူဖြူနှစ်ကောင်ကုနေကြတယ်ဗျာအဲ့ဒီရေကန်ရဲ့ဘေးမှာပန်းယုံကလေးတွေရှိတယ်ဗျာပန်းယုံကလေးတယုံဘေးမှာခုံနှမ်းပြာကလေးရှိတယ်ဗျဟိုးအတွင်းဘက်ကလူနာကအဲ့ဓာဒီအားလုံးကိုမြင်အောင်ပြီးတော့ယောဂဝေဒနာတွေမေ့သွားတယ်အဲ့ဒီခုံနှမ်းပြာကလေးပေါ်မှာချစ်သူအတွဲကောင်းလေးနဲ့ကောင်းမလေး2 ယောက်ထိုင်နေကြတယ်ဗျအတွင်းဘက်ကလူကဟိုစိတ်ဝင်စားသွားတယ်ဟောကျွန်တော်ပြောနေတော့မှာပဲကောင်းကလေးကကောင်းမလေးလက်ကိုကင်လိုက်တယ်ဗျအတွင်းဘက်ကလူနာရောင်ရမ်းပြီးတော့လက်တွေပါလှုပ်သွားတယ်ဝေဒနာမေ့ုံတော့မကအဲ့ဒီမှာဟို
ဟိုဘက်ကုန်းဆောင်နေလူကြီးတယောက်လာနေတယ်ဗျအသက်ကြီးပြီခါကုန်းကုန်းနဲ့ခေါင်းမှာအုတ်ထုတ်ဖြူကြီးဆောင်းလို့ဟောကျွန်တော်ပြောနေလို့အုတ်ထုတ်ကြီးကလေထဲလွင့်သွားပြီဗျလိုက်ကောက်နေတယ်အတွင်းကလူကပြုံးနေနောက်တော့ဆရာမတွေဝင်လာတယ်ဦးလေးပြန်လှဲရတော့မယ်နော်ဂရင်ကိုပြန်လှဲအတွင်းဘက်ကရင်ကလူကဟာသူကတော့ကံကောင်းလိုက်တာအပြင်းကမြင်ခွင့်နေအားလုံးမြင်ရငါတော့မျက်နှာချက်ပဲမြင်ရသူပြောမှအတွေ့နဲ့ကြည့်ရအဲ့ဒီဂရင်မှာငါနေရရင်ကောင်းမှာသူကတွေးအဲ့ဒီနေညမှာပဲဗျာတကားပေါက်ဘက်ကလူနာကချွဲတွေကပ်ပြီးတော့ချောင်းနေတဟိုးနဲ့ဆိုးတလိပ်တွေပူပွားအဲ့ဒီမှာအသက်ရှူကျက်လာတယ်တိတ်သက်ရှူကျက်လာလို့ရှိရင်သူတို့ကလေးမှာခလုတ်หนีကလေးတတ်ထားတယ်အဲ့ဒီခလုတ်ကလေးကိုနှိပ်ရင်ဖြင့်ဆရာဝန်တွေသူနာပြုတွေရှိတဲ့ခန်းကိုသွားမြည်မယ်မြည်ရင်ဆရာဝန်တွေသူနာပြုတွေပြေးလာပြီးတော့ချွဲတွေကိုစုပ်ထုတ်အောက်ဆီဂျင်ပေးမသေးတော့ဘူးပေါ့သို့တော့ဟိုလူမှာမချိမဆန့်သိထန်တဲ့ဝေဒနာခံစားရင်းနဲ့နှစ်လာပြီခလုတ်ကိုမနှိပ်နိုင်တော့ပါဘူးအတွင်းဘက်ကလူနာရဲ့ဂရင်မှာလဲခလုတ်หนีကလေးရှိပါတယ်သူကလည်းနှိပ်ပြီးတော့ကူလိုက်ရင်ရပါတယ်ခေါ်ပေးလို့ရပါတယ်သူလည်းညိုကလေးခလုတ်ပေါ်ရောက်သွားပါပြီနှိပ်မယ်လို့ပြီးမှမနှိပ်တော့ပါဘူးဘာဖြစ်လို့တော့စဉ်းစားကြည့်လိုက်ပါမနဲ့လင်းတော့သူနာပြုဆရာမကြီးဝင်လာအိုးဒီဘက်ကလူနာသေသွားရှာပြီကိုသူခမရခလုတ်ကလေးတောင်နှိပ်မသွားနိုင်ရှာဘူးနော်အတွင်းကလူကသူ့လက်ညှိုးကလေးကိုစောင်းနေဖွက်ထားတယ်ဘယ်သူမှမသိပေမဲ့သူ့ဘာသာသူသိတော့လက်ပြမလုံဘူးအဲ့ဒါနဲ့တေတဲ့လူကိုဖယ်ရှင်းပြီးတော့ဂရင်ကိုပြန်တန့်ဆင်လိုက်တော့တွင်းကလူနာပြောတယ်ဆရာမအဲ့ဒီဂရင်မှာဘူးမှမရှိရင်ကျွန်တော်ကိုပြောင်းထားလို့ရသလားဟောဦးလေးကဒီဂရင်ကိုပြောင်းနေခြင်းလို့လားရပါတယ်ပြောင်းရွှေ့ပေးလိုက်ဆရာမတွေလည်းထွက်သွားရောသူရအောင်ထိုင်နေထိုင်ပြီးတာနဲ့ဂရင်ပေါက်ကအပြင်ကိုလှမ်းကြည့်လိုက်တယ်အဲ့လိုကြည့်လိုက်တာနဲ့သူ့တကိုယ်လုံးထုံကျင်သွားတာပါပဲပူလို့လောင်လို့ပါပဲအပြင်ဘက်မှာဘာတစ်ခုမှမမြင်ရပါဘူးအုတ်တိုင်းမြင့်ကြီးကာထားပါသိလိုက်ပါပြီတဲ့ဟိုဘက်ကလူဟာသူ့ဝေဒနာမှသက်သာပါစေတော့လို့စိတ်ကောင်းနှလုံးကောင်းနဲ့မရှိတာတွေဘူးရှိလျင်ပြောသွားတယ်ငါမှားပြီသူတော်ကောင်းကြီးကိုသေစေခဲ့ပြီငါကဲနိုင်ရနဲ့မကဲခဲ့ဘူးနေရာကလေးလောဘအဲ့ဒီလောဘကိုတက်မဲ့လို့မကောင်းတဲ့စိတ်ယုံမာတွေစိတ်ရိုင်းနေဝင်ကိုယ်တိုင်မတတ်တော့လဲသူ့ကိုကဲနိုင်တာမကဲလို့သေစေခဲ့ပူလိုက်လောင်လိုက်တာတဲ့အပယ်ငရဲကိုမကြဘူးလောကငရဲခံရပြီလူတယောက်ကိုယ်ဆက်ဆုပ်ယွံမုန်းတာတော့ခံရဆိုးတာဘယ်ရှိမလဲကြည့်ပါဒါဟိုလူကသေသွားရင်စိတ်ကောင်းနှလုံးကောင်းနဲ့ကောင်းရာဒုက္ခတိရောက်မှာပါပဲဒီဘက်ကလူကမသေးခင်လဲပူလောင်သိရင်လဲသူဟာအပယ်ငရဲကြမှာပါပဲဒါကြောင့်မို့လို့လူတွေတဲ့စိတ်ကောင်းရှိရင်ငွေတပြားမှမကုန်မဲနဲ့သေခါနီးမှတောင်မှကောင်းမှုပြုနိုင်ပါလေစိတ်ကောင်းမရှိရင်တော့ဘယ်တော့မှကောင်းမှုလည်းပြုပြမှာမဟုတ်ပါဘူးသူများကိုကူညီပါစိတ်ကောင်းရှိပါချစ်စွာသောကြောက်တော်မျိုးမှစာချစ်သူများကိုပြောချင်ပါလေဒီကုန်းချုပ်ပြောမှာပါတစ်ချက်ကအောင်စိတ်ကိုမွေးပြီးတော့ကြိုးစားပါတကားတွေကိုခောက်ပါထူးချွန်စွာအောင်မြင်ပါစေနှစ်ချက်ကစိတ်ကောင်းရှိလိုက်ပါသူတစ်ပါးကိုကူညီလိုက်ပါစောင့်ရှောက်လိုက်ပါအခုရွှေနဒီပရိဟိတဘုန်းတော်ကြီးပြင်ပညာရေးအကြောင်းကြီးဖြစ်လာရေရှည်တည်တတ်မှုဆိုရင်စိတ်ကောင်းနှလုံးကောင်းရှိတဲ့မြို့သူမြို့သားတွေအားလုံးဝိုင်းပြီးတော့ပံ့ပိုးကူညီရမှာပါငယ်ငယ်များကူညီကြရင်အများပေါင်းတော့ကောင်းမှုကြီးကြီးဖြစ်မှာပါပဲငွေအားနဲ့မတတ်နိုင်ရင်လူအားလုပ်အားနဲ့ကူညီနိုင်ကြတာပါပဲအဲ့လိုကူညီပံ့ပိုးခြင်းဖြင့်လည်းပဲကိုယ်ပတ်ဝန်းကျင်ကိုမြင့်အောင်မြင့်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေလို့ဆုတောင်းရင်ညီကုန်းချုပ်ပါလေ